တော်ပြသည်ကောင်းတဲ့မှုတွေပြည်တော်စီရင်တဲ့ကြောင့်သာရဖျားနာမတော်ကိုရှိစွာချီးမွမ်းပါတယ်။ဘုရားရှင်ရဲ့မဆာဖို့ဆောင်ခြင်းအပြင်ကျွန်တော်တို့ရဲ့ဒုတိယလ6ညသင်တန်းရဲ့၄ရက်တိုင်မဆာဖို့ဆောင်လာတဲ့ဘုရားရှင်နာမတော်ကိုရှိစွာချီးမွမ်းပါတယ်။ဒီနေ့မှာလည်းကျွန်တော်တို့မနေ့ကလေ့လာခဲ့တဲ့သမာကျမ်းစာတွေကပုဂ္ဂိုလ်တူဖြစ်တဲ့အာဗြဟံရဲ့အကြောင်းကိုပဲကျွန်တော်တို့ဆက်လက်ပြောမှလေ့လာမှာဖြစ်ပါတယ်။ဘုရားလိုတော်ရှိမယ်ဆိုရင်လည်းမလက်ဖြန်ကြရင်လည်းကျွန်တော်အာဗြဟံအကြောင်းကိုပဲဆက်လက်ပြောမှဝင်ငါမှာဖြစ်ပါတယ်။နောက်ဆုံးနေ့ကျမှကျွန်တော်ကပလက်ဘွဲတော်ကြီးမှာဝင်ငါခဲ့တဲ့ကျမ်းစာတွေကပုဂ္ဂိုလ်သုံးဖြစ်တဲ့ဣဇက်ယာကုပ်ယောသအကြောင်းကိုမလက်ဖြန်အားစနေနေ့ညမှာကျွန်တော်နောက်ဆုံးအပိတ်အနေနဲ့ဝင်ငါသွားမှာဖြစ်ပါတယ်။ကျေးဇူးအခြေပြုမဲ့ကျမ်းစာကိုအားလုံးယူပါကြားနာနိုင်ဖို့ကျွန်တော်ဖတ်ကြားပေးချင်ပါတယ်။ဒီဩဝါဒစာခန်းကြီး7အပိုက်ငယ်7ဖြစ်ပါတယ်။ဒုတိခင်မောစာရာသည်အရွယ်လွန်သောအခါဗရိကရေရှိတိုင်းသည့်အခွင့်အရေးကိုယုံကြည်ခြင်းအဖြစ်ခံရသည်။အကြောင်းမူကားဂတိထားတော်မူသောသူသည်သစ္စာရှိသည်ဟုစိတ်ဆွဲလန်းခြင်းရှိ၏။ဘုရားတော်၌ဖျားရှင်ကောင်းပေးပါစေ။ခဏစောင့်အားကြပါစေ။အဖဗျာကိုရောကိုကျေးဇူးတင်တယ်။ကျေးဇူးတော်ကောင်းကိုချီးမွမ်းပါတယ်။ဒီဗီဒီယိုအချိန်တစ်ချိန်နှုတ်ကတော်ကိုကောင်းချီးပြီးတော့မှအသက်တာပြီးကိုပို့ဆောင်မဆနေတဲ့အတွက်ကြောင့်ကျေးဇူးတော်ကောင်းကိုချီးမွမ်းပါတယ်။ဒီညမှာလည်းဒီညမြောက်နေတဲ့နှုတ်ကတော်ဆက်လက်လေ့လာတဲ့အခါမှာဆက်လက်သွန်သင်ပါနမ်းပြပါဒီစောက်ခံတဲ့ကောင်းချီးတွေမှာဖြစ်စေပါ။နောက်ဆက်တဲ့ရာမတရားကိုယေရှုခရစ်ရဲ့ဘောနာမလိုက်စီတာဖွင့်ရှာပြီးတာလားပို့ဆောင်ပြီးတဲ့အသက်တာများနဲ့ပြင်ဆင်ပြီးတဲ့အချိန်တိုင်းကိုလက်တော်၌ဆက်ကပ်တဲ့အခါမှာယေရှုခရစ်ရဲ့ဘောနာမလိုက်ချီးမွမ်းတဲ့ချိန်တိုင်းကိုလက်တော်၌ဆက်ကပ်အံ့နံပါလေအဖထာဝရဘုရားတော်ဘုရားရှင်ဒီနေ့ဒီညမြောက်မှာအာဗြဟံရဲ့ယုံနာခြင်းမှယုံကြည်ခြင်းအားကြီးခြင်းဆိုတဲ့အကြောင်းကိုဆက်လက်ဆွေးနွေးဖို့ဖြစ်ပါတယ်ပထမဆုံးခေါင်းစဉ်ကိုကျွန်တော်တက်ပြီးခြင်းနဲ့ဂတိတော်အပေါ်၌ယုံအားခြင်းကဘာစချောင်းဒီကနေ့ချောင်းကိုဖတ်ပြီးပါဦးဒီထားလိုက်မယ်ကဘာ15တိကနေကျွန်တော်ပြန်ကြည့်ဖို့ဖြစ်ပါတယ်ကဘာ15တိကိုချက်လောက်ကြည့်ရအောင်ကဘာ15တိ15ဖိုင်ရဲ့ကြည့်ပြီးရင်ကျေးဇူးပြုပြီးတော့မှညီညီညာညာလေးနဲ့အတန်ကြဲကြဲလေးနဲ့ကျေးဇူးပြုဖတ်ပေးပါဒီကောင်အကင်းဘာဝပြည့်နှုတ်ကပတ်တော်ဒီဘာဝတို့ရောင်း၍အကျဉ်းအားဖြင့်ဆိုရင်အာဒီတိအပေကာဖြစ်၏ဒီရဲ့အကျိုးဒီတော်ကြီးတာဤသူပြေတော်မူ၏ကျေးဇူးတင်တယ်တမန်ကျမ်းစာပညာရှင်တွေရဲ့ပိုင်းခြားမှုအရာကျွန်တော်ကျမ်းစာထဲမှာဘာတွေဖြစ်လာလဲအခန်းကြီးတွေအခန်းငယ်ကိုကျွန်တော်ကျမ်းစာတောင်းမှအဲ့ဒါဆွေးနွေးနေတယ်ကျွန်တော်တို့ပြည့်တဲ့ကျမ်းတောင်းနေတဲ့အခါမှာဒါပြီးကျွန်တော်တို့ပြောပြတယ်ကျမ်းစာကိုပါနေနဲ့ရေးတယ်ကျမ်းစာကဘယ်လိုမျိုးဖြစ်လာလဲပေါ့ဟုတ်လဲအုတ်နေရာမှာရေးတဲ့ပုံစံသားရုပ်ပုံစံသားလေအဖြစ်ဖြစ်နဲ့ဒီရဲ့အတွေးခေါ်တွေပါလာဒါဆိုတော့အတန်ဖတ်လို့ရလာတယ်နောက်ပိုင်းမှာတော့ဖြစ်လာတယ်ကျွန်တော်တို့သိရတဲ့အခါမှာအခန်းကြီးတွေအရင်ကအခန်းကြီးတွေအခန်းငယ်တွေမရှိတဲ့အတွက်ကြောင့်ယေရှုကဘာပြောရလဲတရားဟောတဲ့အခါမှာဓမ္မဟောင်းကိုမောရှေရဲ့ချုပ်ခန်းမှာပြောတယ်ဟုတ်ဘူးလားမောရှေရဲ့ချုပ်ခန်းဆိုရင်သူတို့သိသွားပြီအခုကျွန်တော်တောင်းပြမှာချက်ခုနကအကျမ်းအခန်းကြီး3ကိုလမ်းရမယ်ဆိုတော့ဘာဖြစ်လဲအရင်ကကျမ်းစာကကြောင်ကြီးပဲနော်အခန်းကြီးအခန်းငယ်မှာမရှိအခန်းကြီးအခန်းငယ်ခွဲထားတာတော့ကျွန်တော်တို့မှတ်လို့ပါဖြစ်လွယ်လားခက်လားအခန်းကြီးအခန်းငယ်ကမရှိဘဲနဲ့ကဘာဥပဒေဓာတ်တိကြီးဘာနန္ဒမှမတတ်ထားဘူးကျွန်တော်ကျမ်းစာခါခိုင်းပါဖြစ်တယ်စာမျက်နှာလည်းပဲပြောရမှာတော့တက်စာမျက်နှာဘယ်လောက်ကိုကြည့်ပါအကြောင်းကြီးဘယ်လောက်အဲ့ဒါလည်းပြောရမှာတော့ဒီကတော့ကဘာဦး15နဲ့ကဘာဦး14ဒီတကယ်တော့တက်ဆက်ဖြစ်တယ်ကဘာဦး14မှာဘာဖြစ်လဲကဘာပထမဆုံးစစ်ပွဲကဘာဦးကျန်တာအဟောကြပါမယ်နော် Genesis ဆိုတဲ့ဒေတာက origin ဒါတော့ကဘာဦးကျမ်းမှာအစဟာတွေပဲဖြစ်တယ်အသေးချင်းရဲ့အစလက်ထပ်ချင်းများချင်းရဲ့အစ
လူရဲ့အစတရိစ္ဆာန်ရဲ့အစဖြစ်ပေရဲ့အစအဲ့မှာဘာအစတစ်ခုပါလဲပထမဆုံးစစ်ပွဲရဲ့အစကမ္ဘာမှာပထမဆုံးဖြစ်တဲ့စစ်ပွဲမင်းကြီးဘယ်မှာလဲမင်းကြီးဘယ်မှာတိုက်၄ပါးနဲ့5ပါးဘယ်သူနိုင်လဲဘယ်သူရှုံးလဲ၄ပါးနိုင်5ပါးရှုံးလား5ပါးနိုင်4ပါးရှုံးလား5ပါးရှုံး5ပါးရှုံး4ပါးနိုင်လား4ပါးနိုင်ဟမ်ဘယ်သူရှုံးလဲအများရှုံးလားလည်းရှုံးလားအများရှုံးဟုတ်ကဲ့အချို့ကပောက်ကရပြောတယ်ပောက်ကရဘယ်လိုပြောလဲမင်းကြီး၄ပါးကပြည့်ညတ်ပြကြ၄ချမ်းကိုပုံဆောင်တယ်မင်းကြီး၅ပါးကမင်းကြီး၄ပါးကခရစ်ယာန်၄ချမ်းကိုပုံဆောင်တယ်မင်းကြီး၅ပါးကပြည့်ညတ်ပြကြ၅ချမ်းကိုပုံဆောင်တယ်ခရစ်ယာန်ကျမ်းနဲ့ပြည့်ညတ်ပြကြရှင်းလာတယ်ခရစ်ယာန်ကျမ်းတွေကအမြဲတမ်းအနိုင်ရပြည့်ညတ်ပြကြပါပဲတကယ်ပောက်ကရအဲ့တော့အမှန်ကြီးတဲ့လူတွေကနားမှာများကြီးတယ်အဲ့ဖြစ်ဖြစ်ရှိတယ်ဘာမှမဟုတ်ငါတို့ကသမင်းစားတာဟုတ်ဗီတာမင်စားတာငါတို့ကတက်ခဲဝေတာဟုတ်ဘုအားကိုဝေတာအဲ့တော့ပြောရင်တော့ဘယ်လိုဘောတော့ကားမရှိနဲ့အမြန်ကိုပဲစီအမြန်ကိုပဲစီအဲ့တော့အဲ့လိုရှိတယ်ဟိုပေါ်မလဲအခုကျွန်တော်တို့ရှိနေတာအောင်အထုအစ်ကကောင်းနေရမှဆိုတော့မှငါသမင်းစားနေတာလေအထုငါရေချိုးနေတာလေအထုအကုန်လုံးဖြစ်ကုန်တယ်နော်အဲ့ဒါတကယ်ဟိုကျန်းစာကိုအဆုံးရောက်အတိတ်ကဖွင့်ဆိုတာတောက်ကြရအောင်အဲ့တော့အဲ့ဒီမှာတားခဲ့ပြီလားမင်းကြီး၄ပါးနဲ့မင်းကြီး၅ပါးကိုပောက်ကရအတိတ်ကဖွင့်ခဲ့တယ်ဒါတော့ကျမ်းစာအတိုင်းရိုးရှင်းစွာအတိတ်ကဖွင့်လို့မင်းကြီး၄ပါးဒီပဂတိမင်းကြီး၄ပါးဖြစ်တယ်မင်းကြီး၅ပါးဒီလည်းပဂတိမင်းကြီးဘာပုံဆောင်ချက်မှမရှိဘူးရိုးရိုးလေးတွေပဲပြောတာဒါမင်းကြီး၄ပါးနဲ့မင်းကြီး၅ပါးကိုပြည့်ညတ်တိကျမ်းလို့ခရစ်ယာန်ကျမ်းလို့ဒိတ်ပဲဖွင့်ရင်အာဗြဟံကိုပါဒိတ်ပဲဖွင့်ရမယ်အာဗြဟံကျွေးမွေးကုန်တင်ပြုစုထားတဲ့328ယောက်ကိုပါဘာလို့ရမလဲအတိတ်ပဲဖွင့်ရင်အတွဲလိုက်ဖွင့်ဟုတ်ပြီလားမဖွင့်ရင်ဘူးမှမဖွင့်နဲ့အားလုံးကိုစာစကားအတိုင်းရှုံရင်အကုန်ရှုံအားလုံးကိုပုံဆောင်ချက်လို့ရှုံရင်အကုန်လုံးမလုပ်လို့လေအိဗယ်ဖွင့်လို့လို့အချို့ကကိုလိုချင်တဲ့ဘက်ကိုဘာလို့ကိုလိုချင်တဲ့ဘက်ကအတကောင်လေးပဲဖွင့်တယ်ကျန်တော့အမောင်ချတာကျန်လာအဲ့လိုလုပ်လို့မရှိပါဘူးကျန်လာကတပိုက်ကိုလေးပဲဖွင့်လို့ဆိုရင်အပေါ်အောက်ဆက်ဆက်မှုအဲ့တပိုက်ရှိတဲ့အခန်းတစ်ခန်းလုံးပြီးလို့ရှိရင်အဲ့စာရေးဆရာရေးတဲ့အကျမ်းလုံးပြီးရင်အဲ့စာရေးဆရာရေးခဲ့တဲ့တခြားကျမ်းတွေပြီးရင်အဲ့ကျမ်းပါတဲ့ဓမ္မသစ်ဆိုဓမ္မသစ်ဓမ္မဟောင်းဆိုဓမ္မဟောင်းပြီးရင်66ကျမ်းဘာလို့လို့လဲအဲ့တိတ်လေးရတယ်ပွားပွားအကုန်လုံးမင်းကြီးကလည်းမင်းသားပါစစ်ဖြစ်တယ်မင်းကြီး၅ပါးစစ်ရှုံးပါစစ်ရှုံးတော့စစ်ရှုံးတဲ့မင်းကြီးတွေထဲမှာအာဗြဟံတူလောဒသွားရောက်အခြေချနေထိုင်တဲ့တောတော်မင်းကြီးလည်းပါတော့ရှင်ဘုရင်စစ်ရှုံးတော့မြို့သူမြို့သားတွေစစ်တုံးမှန်းတွေအခန်းခံရတဲ့ထဲမှာလောဒပါသွားတယ်အဲ့ဒီတရင်ကိုတယောက်ကလာပို့တဲ့ကောင်အာဗြဟံမလုပ်တယ်သူ့အိမ်မှာမွေးသူ့အိမ်မှာကျွေးသူ့အိမ်မှာတုံတင်ဆုံးမလာတဲ့ပြုစုထားတဲ့ကျွန်တော်မြင်တဲ့အဲ့ခေတ်တော့ကိုယ်ပိုင်စစ်တပ်မရှိတဲ့အတွက်ကြောင့်အမျိုးတွေတိုင်းကကိုယ့်အိမ်မှာရှိတဲ့ယောက်ျားလေးတွေအားလုံးကိုခတ်နေတာမလို့မြန်မာမှာတော့တိုင်းကြောင်ညာတို့တရုတ်မှာတော့ကွန်ဆူတို့ဂျပန်မှာတော့ကရာတီတို့အစ္စရေးတိုင်းတို့ခေါ်လဲတော့ပြောကြတယ်ကျွန်တော်အင်တာနက်မှာမချကြည့်ရတယ်အစ္စရေးတိုင်းဒီလိုတွေကိုခတ်နေတာဘယ်လိုခေါ်လဲတော့မပြောတာရှိတော့ရှိတယ်အာဗြဟံဘွဲ့တိုင်းတက်ပါလိမ့်မယ်ဟိုဒါကုတ်တာတို့ခံထိုးတာတို့သူ့အိမ်သားမှာရှိတဲ့မယုံကြည်သူတချို့ရဲ့သူ့အိမ်က338ယောက်ရဲ့အာဗြဟံဘာလို့လဲမိုင်ပေါင်း40 50လောက်ဝေးတဲ့ခရီးကိုညတွင်းချင်းလိုက်တူတူလောတာဘာလို့လဲတော့ဖြစ်နေဝေးပူပူနဲ့ကဗမာစကားပုံရှိတာကိုရေးဒီရေးချက်ပါလို့ဖြစ်တယ်ဒီကရအောင်လိုက်တယ်ရအောင်လိုက်လူတွေနဲ့စဉ်းစားမယ်ဆိုရင်ဦးလေးရဲ့ရင်ဘတ်ကိုသဘောကျန်ကန်ကြီး73မှာကန်ထွက်သွားတဲ့သူတော့ကျေးဇူးတရားနားမလဲတဲ့သူအဖေပေလို့ငွေသားသားအနေနဲ့ပြုစုတိုးထောင်လာတဲ့မျက်နှာကိုမှမထောက်စီးပွားဥစ္စာရှိလာတဲ့အခါမှာဦးလေးကိုဘာမှမခန့်လို့ပြီးတော့ဘာလုပ်တာလဲလူကြီးကိုလူကြီးမှမသိခေါင်းဆောင်ကိုခေါင်းဆောင်မှမသိပဲနဲ့ဘာလို့လဲရင်ဝကိုဇုံကံပြီးဆက်သွားတဲ့လူတာမန်ဆိုဘာလို့မကောင်းလဲမင်းစိတ်နဲ့မသွားတော့ဒီဒုက္ခရောက်တာကလူကြီးရှင်အဲ့ဒါမှမနေနိုင်ဘူးအာဗြဟံကဘယ်လိုလဲဆိုရင်အတူတူနေပြီးတကြက်ကြက်ရံဖြစ်နေမဲ့အတူတူခတ်ဝေးဝေးနေပြီးစွတောင်းပေးပြီးတတိယလာလို့အာဗြဟံဘာလုပ်လဲဟိုတကယ်တော့သူ့သားဒုက္ခရောက်တာဘာလုပ်လဲအဲ့ဒီမှာတော့တာနာရလို့ပါဟာမာပြီဖယားကြီးရဲ့ဥစ္စာဘုရားမှာငါမနေတဲ့တော့ဒီဒုက္ခတွေရောက်တယ်ငါဓာတ်နဲ့ခွေးတော့မယ်တော့တော့ဘလောက်ပဲစီးပွားရေးကောင်းတော့ငါဦးလေးနဲ့ငါပြန်နေမယ်ဆိုပြီးတော့မှဦးလေးရဲ့ကျွန်တော်မှားပါပြီဒီနေ့နေစပြီးကျွန်တော်အသက်တာ
လောက်ကိုလိုက်မယ်လို့ပြန်လာလို့ကောင်းတာမောင်ရင်ကဘာလုပ်လဲတော့လို့ဒုတိယချိန်အဲ့ဒီမှာအာဗြဟံဒီလိုမျိုးခံစားရပါအဲ့ဒါဆိုရင်သူစစ်တိုက်လို့နိုင်လိုက်တဲ့မင်းကြီး၄ပါးသူ့ကိုပြန်ပြီးလောက်ကြံမှာအာဗြဟံမိမိညာညာစိုးရင်ကြောက်တာပါဒါကြောင့်ကျမ်းစာမှာခုနကပြောတယ်ဒါပေမဲ့ဘုရားကလည်းအချင်းအာဗြဟံမစိုးရိမ်နဲ့အာဗြဟံစိုးရိမ်တာတစ်ခုရှိတယ်တစ်ခုကမင်းကြီး၄ပါးလူသူလက်နဲ့သူ့ဆောင်ပြီးသူ့ကိုပြန်ကြဲသားရှိမှာအာဗြဟံကြောက်သူရဲ့လုံခြုံမှုအတွက်ကြောက်နောက်တစ်ခုကြောက်တာကစစ်တပ်ကြီးပြန်လာတဲ့အခါသူတို့ခင်မှာဥပဒေရှိတယ်၄ပါးနဲ့၅ပါးတိုက်လို့၄ပါးနိုင်ပြီး၅ပါးရှုံးတယ်၅ပါးရဲ့ပစ္စည်းက၄ပါးရဲ့ပစ္စည်းမင်းကြီး၅ပါးကိုနိုင်တယ်မင်းကြီး၄ပါးကိုအာဗြဟံနိုင်တဲ့အတွက်ကြောင့်မင်းကြီး၉ပါးလုံးရဲ့ပစ္စည်းကအာဗြဟံပစ္စည်းဖြစ်တယ်။သူတို့ခေတ်ရဲ့ဥပဒေဟိုရေစုံကုန်တော့ပဲမဟုတ်ဘူး။အဲ့ဒါအာဗြဟံစစ်တိုက်ကြီးပြန်လာတဲ့အခါမှာအာဗြဟံကိုမင်းတစ်ပါးကနန်းလာတွေ့တာ။တစ်ပါးကမလိခိစီတဲ့တစ်ပါးကတော့သောတော်မင်းကြီးပေရာဖြစ်အာဗြဟံကမလိခိစီတဲ့ကျွေးတဲ့မုန်းတဲ့တတိကိုစားပြီးတဲ့အခါမှာသောတော်မင်းကြီးကရောက်လာပြီးတော့ပြောတယ်လူပေးဥစ္စာပစ္စည်းအားလုံးအာဗြဟံကပြောတယ်ခဏကျိုးတစ်ချောင်းတော့ငါမရှိဘူးလာမယ့်အနာဂတ်ကာလမှာမင်းကငါ့ကိုပြောတယ်မပြောနဲ့အာဗြဟံချမ်းသာငါပစ္စည်းတွေနဲ့ပါအာဗြဟံကိုငါရက်တက်စီဆိုတဲ့ပြောစရာစကားမရှိဘူးတဲ့မင်းပေးတာကဘာမှအကုန်ပြန်ယူဒါပေမဲ့သူကယူပဲနောက်မှစဉ်းစားရတာအဲ့ဒီတော့ကတော့တော်မင်းကြီးပေးတဲ့ပစ္စည်းတွေငါယူခဲ့မယ်ဆိုရင်အခုချိန်ကငါတော်တော်ချမ်းသာနေပြီလို့စဉ်းစားလိုက်အဲ့ဒါသူ့ရဲ့လုံလောက်မှုနဲ့ပတ်သက်တဲ့ပြဿနာဖြစ်ပါတယ်ဒါကြောင့်ဘုရားသခင်ကသူ့ကိုမစိုးရိမ်နဲ့လို့ပြောတယ်ဒါကျမ်းစာထဲမှာတယောက်နဲ့ကိုဘုရားသခင်ကမစိုးရိမ်နဲ့လို့ပြောရင်ဒီဘာဖြစ်လဲလို့လဲဘာဖြစ်လဲစိုးရိမ်လို့မတောင်းရလို့ပြောဘာဖြစ်လို့လဲသူကခုစိုးရိမ်နေလုံခြုံမှုအတွက်စိုးရိမ်နေလုံလောက်မှုအတွက်စိုးရိမ်အဲ့တော့ဘုရားကစကားတစ်ခုနဲ့သူ့ကိုအားပေးတယ်အာဗြဟံငါဟာမင်းရဲ့အကွယ်အကာဖြစ်တယ်မင်းရဲ့အကျိုးပြောချင်တာမင်းရမယ်စုလက်ဟာငါလည်းမရှိပြောချင်တာတော့မင်းကြီးပေးတဲ့ပစ္စည်းကိုမင်းမယူလိုက်ပြီမဲ့မင်းမိသားစုမချွတ်တဲ့အောင်မင်းမိသားစုပူလုံလုံနဲ့ရှင်းသက်တဲ့အသက်တာမှာပိုင်ဆိုင်ပြည့်ရအောင်ငါလုပ်ပြီးမယ်လို့ကြားရှင်ကပြောတာဖြစ်တယ်ဒီလူတွေရင်ဆိုင်ရတဲ့ပြဿနာဒီတစ်ခုပါပဲဘာလဲပါလဲလုံခြုံမှုနဲ့လုံလောက်မှုတစ်ခါမှာစင်ကာပူနိုင်ငံမှာအလုပ်လုပ်တဲ့ဒီလာပြည်ဆရာမတယောက်ရှိတယ်သူ့ရဲ့အမကမလေးရှားမှာဒီလာပြည်အလုပ်လုပ်တယ်ကျွန်တော်သူတို့ကပတ်သေးတာမလေးရှားရောက်ဒီနေ့မှအဲ့ဒီမလေးရှားမှာရှိတဲ့ဒီလာပြည်ဆရာမကကျွန်တော်ပြောတယ်ဆရာကြီးကျမညီမနဲ့ကျမညီမအမျိုးသားကစင်ကာပူမှာအလုပ်ထွက်ပြီးမလေးရှားပြောင်းလာတော့ဟာဘာဖြစ်လို့လဲစင်ကာပူမှာလာတော့ပတ်စံတော့ရတယ်ဒါပေမဲ့ရရသာသာပုံပုံအင်္ဂါခါဒီပါဒါညန်းစီကြည့်တယ်အဲ့တော့ဒီများနှစ်ယောက်ရှာတာကကျွန်တော်ကြည့်ရအောင်စုပြီးဒါကြောင့်မလေးရှားနှစ်ယောက်လို့ပြောင်းလာပြီးတော့အလုပ်လုပ်ရင်တစ်ယောက်လုံးအားခါနဲ့နှစ်ယောက်စားတော့ပြီးတစ်ယောက်လုံးအားခါကိုဓမ္မပြီးပို့ပြီးစုလို့ရသူပြောင်းလာတော့တယ်ဒါသူတို့ဘာလို့ဘူးကြည့်တာတော့နောက်မလေးရှားနိုင်ငံစန်တိုဇာလို့ခေါ်တဲ့ကျွန်တော်တို့နိုင်ငံကမတူဘီဘက်ကချင်းနေနေတဲ့ရပ်ွက်ရှိတယ်ကျွန်တော်ကတော့အဲ့မှာခန်းသာပတ်တယ်လေမြန်မာပြည်မှာကျွန်တော်မသိတာပါနိုင်ငံခြားမှာဆိုရင်ယူနီဖောင်းဝတ်တဲ့ရဲကိုတွေ့ကျွန်တော်မြန်မာလူတွေရဲ့စိတ်ကမှတိမ်ငယ်စိတ်ညာခံတာတယ်ဟိုမှာကျွန်တော်ဒီမှာကရဲကဘာမှမဟုတ်တယ်လို့ဖြစ်နေဟိုမှာတော့မရဘူးလားရဲတွေ့ပြီဆိုရင်မြန်မာနိုင်ငံသားတွေရဲ့မျက်နှာလေးတွေလမ်းလျှောက်နေတဲ့ပုံစံလေးတွေကချက်ချင်းတက်တာချက်ချင်းတက်ဘဝမျိုးတွေပြီးနေတာချက်ချင်းအမှုရတဲ့ရဲကလာဟုတ်မရဘူးဒါပေမဲ့အဲ့ဒီစံပြုံးစာမှာတော့ယုံကြည်သူတွေနေတဲ့တိုက်တန်းတွေကရဲစခန်းတွေနဲ့ချင်းဆိုင်ကြအဲ့ဒီရဲတွေကယုံကြည်သူတော့မခံဘူး။အလူကလေးကတော့အရန်ကောင်းတယ်။အဲ့တော့ကျွန်တော်မေးကြည့်တယ်မင်းတို့ဘာလို့ဒီမှာလာနေတာလဲအကြောင်းတရား300တော့ပါသူ့ပါတော့ဒီနေရာကမလေးရှားနိုင်ငံမှာအလုပ်ရှင်ဆိုဒီနေ့နေ့လည်းကျွန်တော်အောက်မှာနားနေတဲ့အချိန်မှာမလေးရှားပြောင်းကျွန်တော်မစင်ကြားနေပေါ့။ဘာပြောလဲဆရာတဲ့မလေးရှားနိုင်ငံလုံးမှာအဖမ်းအဆီးတွေရမ်းကြမ်းနေပြီ။ဒါပေမဲ့ကျွန်တော်စံတူစာရပ်ွက်လေးကတော့လုံခြုံနေဆရာလေးတဲ့။တရားကြည့်တော့တာ
ပြောချင်တာဒါကြောင့်တန်ဖိုးစာရပ်မှာဘာလို့ကျွန်တော်နိုင်ငံသားတွေအများကြီးသွားနေတယ်လုံချုံလို့ဒါဒီမှာဘာလဲချလုံချုံမှုနဲ့လုံလောက်မှုနဲ့လုံချုံမှုနဲ့လုံလောက်မှုဒီနှစ်ခုကကျွန်တော်တို့လူသားတွေကအဖြစ်ဆုံးတယ်တန်ဖိုးအထားဆုံးဆိုတော့အခုအာဗြဟံကိုပြောတယ်အာဗြဟံလောလောဆယ်မှာကျွေးပူလို့ခံစားနေရတာပါလေငါဘယ်တော့အသက်ခံရမလဲငါလက်လွတ်လိုက်ရတဲ့စီးစိမ်ဥစ္စာတနည်းအားဖြင့်ပြောလွတ်တဲ့ငါးကကြီးလို့အာဗြဟံဖြစ်တယ်ခံစားရအဲ့မှာဘုရားရှင်ဒီနှစ်ခုနဲ့တွေ့ပါလို့လေစိတ်ချမှုပါလို့လေစိတ်ချမှုပြီးတဲ့အခါမှာစိတ်ချမှုနဲ့အာဗြဟံကမရပ်သွားဘူးဗျချက်ချင်းအာဗြဟံတုတ်ပြန်တာရှိငါမင်းရဲ့အပေသာဖြစ်တယ်မင်းရတဲ့အကျိုးဟာကြီးတယ်လို့ပြောပြီးတဲ့အချိန်မှာအာဗြဟံဘယ်လိုချက်ချင်းတုတ်ပြန်လဲဆိုရင်ကျွန်တော်ကလိုက်ဆိုပေးပါအာဗြဟံကအရှင်သာရဘုရားကျွန်တော်ဒီသားမရှိပဲသွားရပါ၏ဤကရတမျိုးသားအေးလာစားသည်ကျွန်တော်ဤအမွေခံကြည့်ရပါ၏ပုတ်တိ၍အဘယ်ကျေးဇူးကိုပြုတော်မူပါတည်းဟုရှောက်ဆို၏အမောလာကောင်းတယ်နော်သူ့ရဲ့လုံခြုံမှုနဲ့လုံလောက်မှုကိုဘုရားရှင်တာဝန်ယူတယ်ဆိုတာကိုသိတဲ့အချိန်မှာသူ့ဆရာကမေးခွန်းထွက်လာအဲ့တော့မှသားမရှိလို့ကျွန်တော်သွားရဒီမှာသားကိစ္စမစဉ်းစားရင်ကိုကိစ္စတွေဘာလုပ်ရကိုတေမာပဲကိုကြောက်နေတာကကိုတေမဲ့ကိစ္စတွေကလွတ်မြောက်ပြီဆိုတာသိတဲ့ကောင်ဘာအရင်ဆုံးစဉ်းစားလဲကျွန်တော်မှသားမရှိကျွန်တော်စုလက်ကြရတော့ဘာလို့ပါလဲသားမရှိတဲ့ဘဝအဲ့ချိန်မှာဘုရားကပြောတယ်သူကပြောတာဟိုတွေ့မှာရှိတဲ့ဓမ္မတက္ကသအေးလာစာကိုသူကအမွေခံနေနဲ့ကျွန်တော်ရာထားတယ်အဲ့လူကိုပဲတကယ်ပေးရတော့မလားဆိုပြီးသူကမေးတဲ့အခါမှာဘုရားကကျွန်တော်တို့လည်းဆိုပြပါအဲ့ဆိုပြပါတပံသာရပြာဤတော့တပတ်တော့ရောက်လာပြီကဤသူသည်တင်းအမွေခံမဖြစ်ရတင်းကိုတည်းကထွက်တော်သူသည်တင်းအမွေခံจิตလိုက်နေဘူးမိတ်တော်မူပြီးတယ်ဘုရားဘာလို့လဲတင်းကိုတည်းကထွက်တော်သူဘာဖြစ်မလဲတင်းကိုတည်းကထွက်တော်သူတင်းဤအမွေခံယေရှုခရစ်တော်မှာကျမ်းစာတစ်ချက်လောက်ကျွန်တော်ဖတ်သိချင်ပါတယ်ကပောက်ကျမ်းခန်းကြီးနှစ်ကပောက်ကျမ်းခန်းကြီးနှစ်အပိုင်နဲ့24ဘုရားကြောင့်ကြောင့်ကြားသည်ဘုရားကိုဆွေး၍ကိုယ်ကိုယ်၌ဝယ်တဲ့တို့တို့ဒီသားကိုသိကြရသည်ဘာလို့လဲကတာပြောချင်တာကပိကိုတဲကထွက်တော်သူဆိုတာအာဗြဟံရဲ့ကိုယ်တစ်ခုတည်းကိုဘုရားကရည်ညွှန်းတာတဲ့ဘုရားပေးချင်တဲ့အရာကအာဗြဟံအပေါင်းစာရဲညီညာချင်းဣဇက်ဆိုတဲ့အရာကိုဘုရားကပေါ်ပြချင်တာတဲ့သူတို့နှစ်ယောက်ကဘုရားရှင်အမြင်မှာပါလေအဲ့ဒါတရားကိုဒီကိုကြီးတရားကြီးတိတ်ကိုတွေကသတ်တော်သူတို့ပြောတာပါလေမင်းတို့လင်မယားနှစ်ယောက်အားဖြင့်ဘာဖြစ်လဲအမွေခံတာအဲ့ဒါဒါကပါလေလုံခြုံမှုအတွက်လည်းဘုရားအာမခံတယ်လုံလောက်မှုအတွက်လည်းဘုရားအာမခံတယ်အမွေခံအတွက်လည်းဘာလို့လဲအာမခံချက်ပေးတော့မပေးဘူးလားဒီနေ့အာဗြဟံဒီတဲလေးထဲမှာနေပြီးသားတယောက်ဘယ်လိုများရနိုင်မလဲဘယ်တော့များမှရမလဲလို့စဉ်းစားနေတဲ့အချိန်မှာဘုရားဒီအာဗြဟံကိုတဲအပြင်ထုတ်ပြီးတော့ကောင်းကင်ကိုကြည့်ခိုင်းတယ်မင်းကျယ်တွေကိုရည်ရွက်လာရည်ရွက်မင်းအမျိုးတွေကအဲ့ဒီကျယ်တွေကိုဘာလုပ်လဲကျွန်တော်ဖတ်ပြီးတဲ့စာအုပ်တုပ်ပါတော့ဘာလို့ဆိုရင်အာဗြဟံကောင်းကင်မှာရှိတဲ့ကျယ်တွေကိုကြည့်တဲ့အခါမှာတဲ့ကျယ်လေးတွေကအာဗြဟံကိုဖေဖေလို့ပြောလို့ခံစားရဘာလို့လဲတဲကတော့မရှိတယ်အကန့်အသတ်ရှိတာမရှိဘူးကျွန်တော်အကန့်အသတ်ထဲမှာနေကြတယ်ကျွန်တော်တို့အနေနဲ့ပါဖြစ်ပါအလဲတန်းချင်းပါကျွန်တော်တို့နေတဲ့အားလေးကတည်တည်လေးပဲဖြစ်ပါဘာချီအပက်ကဖားလို့ပြောကိုရဲ့နေနမိတ်လေးကိုပဲကွာကဘာမှအရှိဆုံးလို့ထင်နေတယ်ဖတ်ကြည့်ဖို့ဒါကြတော့တော့ဘုရားရှင်အာဗြဟံရဲ့ယုံကြည်ခြင်းကိုတဲတဲမှာပဲအကန့်အသတ်မထားခြင်းနဲ့ဘာလို့ပြရလဲအ
ပြင်ကိုဖုတ်ဖတ်ခိုင်းတာအဲ့ဒါကြည့်တော့အာဗြဟံမဖြစ်သွားဘူးကျွန်တော်ထင်တယ်အာဗြဟံရဲ့ယူပါယုံတွေကိုဘုရားကချက်ထပေးတယ်အာဗြဟံရဲ့ယုံကြည်ခြင်းကိုဘုရားသခင်က level ပုံမြင့်အောင်လုပ်ပေးတာဖြစ်တယ်ဒါပေမဲ့ဝိနည်းဆရာကောင်းတာကကဘာဦး15ပြစ်မှာထာဝရဘုရားဆိုတဲ့စကားလုံးနဲ့စခဲ့sorry ကဘာဦး15ပြစ်မှာဗာတွေ့ရလို့ဆိုရင်ထာဝရဘုရားရဲ့နှုတ်ကပတ်တော်ဆိုတာတွေ့ရတယ်ကဘာဦး16ပြစ်ဖတ်ပြီးပါကဘာဦး16ပြစ်ဟုတ်ပြီဗါလဲစာရဲဆိုတာအာဗြဟံရဲ့မယားမစိုးရိမ်နဲ့လို့ပြောတာအာဗြဟံရဲ့ဘုရားကဘာဦး15အပိုက်ငယ်တစ်ကဖယားနဲ့အစာပြုတဲ့အခန်းတစ်ခန်းဖြစ်ပြီးကဘာဦး16အပိုက်ငယ်နှစ်ကမယားနဲ့စတဲ့အခန်းတစ်ခန်းဖြစ်တယ်ဖယားနဲ့စတဲ့အချိန်မှာအာဗြဟံအသက်ကအားလုံးပါလဲတကယ် system ကြောက်တာအချက်ဆက်မိမိဒါပေမဲ့ကဘာဦးခန်းကြီး16အပိုက်ငယ်နှစ်မှာအာဗြဟံဒီအသက်တာကိုဖယားကိုဥဆောင်ခွင့်မပေးတော့ဘဲနဲ့မယားကိုဥဆောင်ခွင့်ပေးလိုက်တဲ့အခါမှာဘာဖြစ်လဲ။အဲ့ဒီလေဒီမှာတင်လာလို့ကျွန်တော်မရှိပါဘူး။ကျွန်တော်ပြန်ကြားတာ။အဲ့တော့ကျွန်တော်ဘယ်မှာတင်လာသွားလို့လဲ။ကြံမှာဒီမှာတင်လာလို့တဲ့အခါမှာမိနုကအတိတော်တပါးကသယောက်ဆရာရဲ့အမျိုးသမီးပါလားတဲ့။အဲ့တော့ကျွန်တော်ဆရာကျော်အောင်လို့လည်းပါမနဲ့။ဒါကြောင့်ဘုရားတင်လာမတက်ခင်လားတက်ခင်လားလို့ဒီအဲ့မှာဘာလို့လဲအမျိုးသားဒီအမှုတော်ထဲမှာအမျိုးသမီးထက်အရေးကြီးတယ်အမျိုးသမီးဒီအမှုတော်ထဲမှာအမျိုးသားထက်အရေးပါတယ်ဆိုပြီးတော့ယောက်ျားနဲ့မိန်းမနဲ့တတိယအဲ့ဒီမိမျိုးကဆရာတော်ကထွက်လာပြိတ္တတယ်ပါထွက်လာမိန်းမဆိုတာသိလားဟာဒီကအကုန်လက်သွားမိန်းမဆိုတာသိလားဆိုလက်လာမသိချင်းမှတ်တာမိန်းမဆိုတာမိန်းကိုမှတ်တာအဲ့ဒါလည်းဘုရားပြန်ပါတယ်အဲ့မှာရခိုင်ကအမှတ်ပေးတာအငယ်ဥပဒေတော်ပါမယ်လို့တိုင်ထဲမှာအဲ့ဒီပဲပထမရပါတယ်မင်းကလေးပဲနိုင်ပါအဲ့တော့ကိုစိုးလို့ပါမယ်ကိုစိုးလို့ပဲလည်းပါတယ်ဗျယောက်ျားလေးရှုံးတယ်အခုလေမိန်းမနဲ့ပြီးတော့အားရတိုက်ပြပါတော့တော့ကြောက်ပါဒါကြတာလည်းမှကြည့်ပါအာရန်ကိုဟိုတိမောသေဩဝါဒဆိုတာကျွန်တော်ဖတ်ပြတိမြင်ပါကျွန်တော်ကလည်းဆိုပြပါလည်းဆိုပါအကြောင်းကအာရန်ကိုရှေ့ဥစွာဖန်ဆင်းတော်မူ၍နောက်မှအေဝါကိုဖန်ဆင်းတော်မူ၏ထိုမှတပါအာဒံသည်နဲ့ပြားခြင်းကိုမခံမိမသည်နဲ့ပြားခြင်းကိုခံ၍လွန်ကျူး၏ကျွန်တော်ဓမ္မပညာသင်တဲ့အချိန်မှာလေ့လာပြီးတော့အာဒံကိုစာဒံကတွေးမဆောင်တာမဟုတ်တော့တွေးဆောင်လို့တယ်တွေးဆောင်လို့မရအဲ့တော့ဘယ်လိုလဲတစ်ဖက်လည်းဝင်တော့ကျွန်တော်အာဒံလည်းစားခိုင်းတယ်ကမ္မတိကဘေးတိစာစာအာရရန်သာလာဒီလာကမ္မကောတိကဘေးတိကိုမစားရသာတော်နဲ့ဒီကမှာပြောပါလိမ့်မယ်ဒါဆိုတော့ဘယ်လိုကြည့်လောက်ပါလဲဒီမိမလူမိမစီတော့လူမိမဘာလို့လဲအစာဟိုပဲဒီစားဝယ်ကောင်းခြင်းအစင်းနဲ့လာခြင်းပညာတိုးသွားလို့တော့ငါနှစ်သက်ွယ်တော့အပြင်ဖြစ်ခြင်းကိုမိမစီမြင်ရင်ယူရေးစားရင်မိမိခင်မွားလည်းပြီးပြီသူဒီလေစားတယ်ပြေးတော့မစားဘူးပြမိမကြည့်တော့ဘာလို့လဲချတာပါအဲ့ဒီနေရာမှာကတန်းကတစ်လျှောက်လုံးမှာအများအားမှန်နေတဲ့ညာဖြစ်တယ်နော်မှန်နေတဲ့ညာဖြစ်တယ်ဒါကြောင့်ကျွန်တော်ဒီနေ့ပြောချင်တာကအခုလည်းဘယ်လိုကြက်လို့ဝင်လာမလဲစာရဲကအာဗြဟံကိုမရင်ငင်နဲ့ပေါင်းဖို့လာတိုက်တွန်းနိုးစော်တဲ့အချိန်မှာကျွန်တော်မြင်ပါတယ်အာဗြဟံစိတ်ထဲမှာလေဘုရားဂတိတော်နဲ့ပတ်သက်ပြီးတော့မှယုံမှားတန်ကြရစပြီးခံစားနေရတဲ့အချိန်ကိုကျွန်တော်နားလည်ယုံကြည်ခြင်းအားကြီးနေတဲ့အချိန်မှာမိမကမရင်ငယ်လို့ပြောရင်အာဗြဟံမြင်မှာအခုကျွန်တော်မဖြစ်နေဘူးကျွန်တော်မနေ့ကပြောခဲ့တယ်ခါရန်မြို့ကထွက်လာတော့ကအသက်က85နှစ်ကဘာအောင်ကျန်တာကြီး16ရောက်တဲ့အခါမှာ10နှစ်ကြာပြီးတော့အသက်က80အာဗြဟံတော့ပြဿနာမရှိပေမဲ့အမျိုးသမီးတွေကအသက်ကြီးလာနေပြီသားသမီးရဖို့အလားအလာပါဖြစ်တယ်။နည်းလာပြီ။မလွယ်တော့ဘူး။တော့39 40လောက်မှာအိမ်အောင်စပြည့်တဲ့လူတွေမြင်ဘူးတယ်။တော်တော်လေးခက်ပါတော်တော်လေးခက်ပါအိမ်အောင်ကြထားပြီးသားသမီးတွေအရှိမ2ယောက်3ယောက်လောက်ထွန်းကားထားတဲ့အမျိုးသမီးဆိုရင်တော့အသက်39နှစ်40ဆိုတဲ့သားသမီးရဖို့အလားအလာရှိသေးတယ်။
တာသမီတယောက်မှထုံသားဘူးသေးတဲ့လူတယောက်က39 40လောက်မှာအိမ်အောင်စကြမယ်ဆိုရင်တာသမီရဖို့အလားအလာဖြစ်ဥစ္စာကတော့ကျွန်တော်အိမ်အောင်တဲ့ဘယ်နဲ့လဲကျမ်းစာမှာပြောတေချာတာကတော့ခန္ဓာဒီရောက်လာတယ်ဘယ်နဲ့ရှိပါလဲဆယ်နှစ်အမှတော့ပါတော့လေကျမရဲ့ဂျုံမအာဒရစီမှာရှင်ဝင်ပါဒီဂျုံမအာဒီကျမတိဆောက်เสียဖြစ်ပါလိမ့်မယ်ဟုတ်နော်ဒါတော့ကြည့်ရအောင်ကျွန်တော်ရေးပေးမယ်အဲဒီအောက်မှာတတိတော်ကိုဂျုံမချင်းဝင်တာကျွန်တော်ရေးပေးချင်ပါတယ်ဆိုတော့အခုပေါ်ပြချင်တယ်နံပါတ်ကကြီးကပထမယုံမချင်းဒါမနေ့ကပြောခဲ့တဲ့ဟာဖြစ်ပါတယ်ပထမအချိန်ဘုရားသခင်ကိုအာဗြဟံယုံမာတာကဗမာဖြစ်တက်တာလဲဆိုရင်ကဘာဦးစနစ်30မှာဖြစ်ပါတယ်အဲ့ဒီတန်ကြည့်အောင်ကဘာဦးစနစ်ပြည့်ရဲ့ကဘာဦးစနစ်30ဖတ်ပေးပါငါဒီစိတ်ကိုလူမျိုးကြီးဖြစ်စေပြီးငါကောင်းကြီးပေး၍တင်းဤနာမကိုကြီးမြတ်စေပြီးတင်းဒီကောင်းကြီးခံရတော်သူဖြစ်လေဘာသုံးရလဲဟုတ်တယ်မင်းရဆွေးနွေးခဲ့တယ်လူမျိုးကြီးဖြစ်ရမယ်ဒါဘယ်လိုလဲဂရိတော်လဲလူမျိုးကြီးဖြစ်ရမယ်ဆိုရင်ဂရိတော်ကအာဗြဟံဘယ်အချိန်မှာတန်တရားဝင်တယ်ဟုတ်ပြီလားအစာခေါင်းပါခြင်းနဲ့ကြုံတွေ့တဲ့အခါမှာလူမျိုးကြီးဖြစ်စေမယ်ဆိုရင်ဂရိတော်ကိုယုံမာတန်တရားဝင်ပြီးဘယ်လိုဆင်းသွားလဲတော့မြေပေါ်မှာကြည့်တဲ့အခါမှာခါနန်ပြည်အဲဂုတ်တုကခါနန်ပြည်ရဲ့တောင်ဘက်မှာရှိတယ်ဗျာ။ကျွန်တော်ပြောမယ်မန္တလေးကနေရန်ကုန်ကိုယထာစီးရင်အဆိုင်ယထာခေါ်လားအစုံယထာခေါ်မန္တလေးရန်ကုန်သူကမြင့်လာတာလားလက်လာဟုတ်ကဲ့ပင်လယ်ရေမျက်နှာပြင်မြင့်တဲ့အပိုင်းကနေတဲ့အပိုင်းဘာဖြစ်လာလဲဒါရန်ကုန်ကနေမန္တလေးသွားတဲ့ယထာဘယ်လိုခေါ်လဲအစံယထာဝါအစုံယထာဒီပထဝီထောင်းရကြည့်ရင်ခန္ဓာပြည်ဒီအေဂုတ်တုပြည်ချက်အနည်းလိုက်ပါခန္ဓာပြည်ကလေအေဂုတ်တုတိုင်းပြည်ကိုဆင်းသွားတယ်ဆိုတာအနေကိုဒါကျမ်းစာထဲမှာအရောက်တိုင်းတော့ကျွန်တော်မဆိုလို့တော့ကျမ်းစာထဲမှာဘုရားသခင်အသုံးပြုတဲ့လူတွေတော်တော်များများတောင်ပိုင်းကိုဆင်းသွားတိုင်းမှာအနိမ့်ပိုင်းကိုဆင်းသွားတယ်သူတို့ရဲ့ဝိညာဉ်ရတယ်ဖြစ်ပါလေဒါလည်းကြာဆင်းသွားတယ်ဟိုအရန်တို့ဘာလို့လဲပထဝီထောင်းရဆိုရင်အမြင့်ကနေအနိမ့်ကိုဆင်းတယ်သူဝိညာဉ်ရတယ်ဖြစ်ပါလေဘာဖြစ်ချောက်လဲဒီတော့ကျွန်တော်ပြောပြပြီဘလောက်ပဲငန်းငန်းတက်တက်လူမျိုးကြီးဖြစ်စီမယ်လို့ပြောတဲ့အတွက်တော့အာဗြဟံနဲ့စာရာကကလေးမွေးကိုမရဘူးဘယ်လိုပဲဖြစ်ဖြစ်ဘယ်လိုမွေးမလဲဆိုတာကဖယားသခင်တာဝန်ယူမှာဖြစ်တဲ့အတွက်သူတို့နှစ်ယောက်ကစားစရာမရှိရင်လေဖယားဂရိတော်ဘယ်လိုကောင်းလဲမနေ့ကကျွန်တော်ပြောခဲ့တယ်အာဗြဟံကဖယားဂရိတော်ကိုစိတ်ချရင်မာနဘုတ်တွေတိတိလာလူမျိုးတွေပေါ်မှာရွာချတယ်လို့နမိတ်လက္ခဏာခန္ဓာဒီမှာမဖြစ်ဘူးလို့ပြောလို့မရဘူးအေလိယလက်ထက်မှာကြီးအားနဲ့မုန်းတဲ့အမေသားကိုမနဲ့တခါညတခါလာကျွေးတဲ့နမိတ်လက္ခဏာမျိုးမဖြစ်ဘူးလို့ပြောလို့မရဘူး။ဒါကြောင့်ကျွန်တော်များတရားဟောရတာပြောတယ်အာဗြဟံဘုရားရဲ့ဂတိတော်ပေါ်မှာယုံမာစိတ်ရှိခဲ့တဲ့အတွက်ကြောင့်ဒီနမိတ်လက္ခဏာတွေကဖွံ့မြောက်ရာကျမ်းသို့တော်၎င်းဓမ္မရာဇဝင်တတ္တရာဆောင်သို့တော်၎င်းမဖြစ်သွားနဲ့ကျွေးပြားဆိုဖြစ်သွားတာမဟုတ်ရင်နမိတ်လက္ခဏာတွေ့ရအောင်ဘုရားရှင်လုပ်ရအခုတော့ဘုရားရှင်အာဗြဟံတက်တာမှာပြုမဲ့နမိတ်လက္ခဏာတွေကိုတမန်ကျမ်းစာမှာကျွန်တော်မြင်တွေ့ခွင့်မရနိုင်ဘာလို့မရတာဘုရားဂတိတော်ကိုဘာဖြစ်လဲယုံမာဒါပထမအချက်ပြီးရင်အခုကျွန်တော်သဘာဝ16မှာပြောချင်တာကဒုတိယယုံမာခြင်းဘုရားဒီလမ်းကအာဗြဟံအပေါင်းစာရဲညီရချင်းဣဇက်ဒါပေမဲ့ဘုရားပုံသေးလေးကိုထောက်ထွက်ပြီးလူနီလန်အားဖြင့်အာဗြဟံအပေါင်းဟာဂရညီညချင်းဣရှမေလဆိုတဲ့လူနီလန်ပုံသေးလေးကိုစာရဲကဘာလို့ကြိုးစားလဲအသက်သွင်းဖို့ဘာလို့လဲမနေ့ကဟောတော့ဘာလို့အဲ့လိုမျိုးယုံမားစိတ်ဝင်လဲဆိုရင်ကျွန်တော်တစ်ချက်သုံးချက်ပြောမယ်ယုံမားရတဲ့အကြောင်းရင်းအာဗြဟံဘုရားသခင်ရဲ့
သားရမယ်ဆိုတဲ့ဂရိတော်ကိုယုံမှားတန်တရားဖြစ်ရတဲ့အကြောင်းရင်းကကမ္ဘာ့ကျမ်းခန်းကြီး16ချက်လောက်ကြည့်ရအောင်ကမ္ဘာ့16ကျွန်တော်ဘလောက်မှကျွန်တော်ကြည့်ပြချင်လဲဆိုရင်အပိုင်းငယ်3ဖတ်ပြပါကမ္ဘာ့16ဟုတ်အာဗျာဒီခါနာဒီဆိုင်တဲ့ဒီမှာအာဗျာဒီနေရာစားရည်ဒီမိချုံမှာအကျိုးလူကြီးလူဟာရာကိုဒီကေဘောအာဗျာဒီမိုက်ကိုအနေနဲ့ကမ္ဘာ့စနစ်လေးအာဗျာဒီဟာရာခံဘောကမ္ဘာ့စနစ်လေးတို့ခြောက်ရဖျားမိတော်မူရဲ့တာအာဗျာသောတော်၏သောတာလေးလိုက်သည်အာဗျာဒီခါနုမသောတော်ခါအသေး80နာရီရှိခါရန်ကနေခါနန်ကိုလာတဲ့အခါမှာ85နှစ်ကမ္ဘာ့16ပိုက်နဲ့3ရောက်တဲ့အခါမှာခါနန်ကအခြေချနေထိုင်တာတော့ကြာသွားပြီ10နှစ်တို့လည်းများများက10နှစ်กว่าတယ်ဆိုတော့စာရာအသက်ဘယ်လောက်ဖြစ်လဲ85စဉ်းစားတော့65နှစ်နဲ့85နှစ်ရှားမှာတော့ဘာပြောနေလဲသာသမီရကောင်ကျွန်တော်ဖြစ်နေစာရာပြီးသာသမီရနိုင်တဲ့မိန်းမတစ်ယောက်ရဲ့ကိုယ်ခန္ဓာအနေအထားရှိခဲ့ပါလေကဘာဦးရခန်းကြီး78မှာတော့စာရာဥသွားပြီသာသမီရနိုင်တဲ့မိန်းမတစ်ယောက်ရဲ့ခန္ဓာကိုယ်အခင်းချင်းမရှိတော့ဘူးလူသမီးတယောက်ရဲ့သာသမီပွားနိုင်တဲ့အနေအထားအပြန်စာရာလည်းလို့ဆုံးလိုက်ရဘာချင်လားအလူပြပြောင်းနေတဲ့တလေးရနိုင်တဲ့အခြေအနေမရှိတော့ဘူးဒါပေမဲ့ကဘာဦး16အထိကဘာလို့နေနေလဲတော်တော်ရနိုင်ပြီလေဒါပေမဲ့ဆယ်နှစ်လောက်စောက်တဲ့အခါမှာသူတို့အားမလို့အားမရဖြစ်တဲ့အခါမှာဘာလို့လဲသူ့ဂျုံမားနဲ့ဘာလို့လဲဒီလောက်မပြီးသားဘူးတော့စောက်ပြောတော့တောင်ပိုင်းကိုဆင်းသွားတာဝမ်းနေစရာကောင်းတယ်ဘယ်လိုသွားတာလဲမလေးရစုလေးကအဲ့ကုတ်သွားတယ်ဖျားမသားတဲ့အတွက်ကြောင့်ဖာရောဘင်ရဲ့လက်ကနေစာရာကိုအာဗြဟံမှာဖြစ်တယ်ပြန်ရမရဘူးလားအဲ့ဒါတို့ဘာလို့လဲခါနာမီကိုပြန်လာကြဒါတက်တော့ပြန်ရှိတာဘာလို့လဲအာဗြဟံဒီသူ့တူလောတာကိုအဲတုတ်တုတိုင်းဒီကနေဆွဲချုပ်လာနိုင်ခဲ့ပြီမဲ့တူတူလောတာရဲ့နှလုံးသားထဲမှာနေရာယူသွားပြီဖြစ်တဲ့အဲတုတ်တုပုံရိပ်ကိုဖြစ်လို့မရဘူးဒါကဘာဦးတက်ခန်းကြီး73မှာမင်းလက်ရသွားရင်ငါလက်ဝဲသွားမယ်မင်းလက်ဝဲသွားရင်ငါလက်ရသွားမယ်လို့ပြောတဲ့အချိန်မှာတူတူလောတာရွေးချယ်မှုကိုကျွန်တော်ဖတ်စီချင်တယ်ကဘာဦး73အပိုင်နဲ့30ဖတ်ပေးပါသူကလာကဘာလို့လဲဘောဝရဆရာပြားချက်ပြီးတော့သောလာတဲ့သူကလာရောလာပြေပါဝင်တဲ့နာကြီးများတယ်သောလာပြားဤလိုကဲ့သို့၎င်းအဲလိုသူကြီးကဲ့သို့၎င်းဖြစ်ပြီးတော့သောလာမရှိသေးဘူးလိုက်ဆိုပြပါလိုက်ဆိုပါအဲကုတ်ကျူពីတဲ့တို့၎င်းအဲကောက်ကျူပြီးတဲ့ကျူတယ်လို့လောကသုံးသပ်နိုင်ခြင်းဒီသူကိုယ်တိုင်ပဲပြီးကိုရောက်သွားဘူးလို့တစ်ဖက်ကနေကြည့်ဒါအာဗြဟံရဲ့အမှားမကင်းဘူးလို့ပြောလို့ရတယ်လောကဘာဖြစ်သွားလဲအာဗြဟံဒီသူ့တူလောကကိုအဲကောက်ကျူခေါ်သွားပြီးတဲ့အတွက်ကြောင့်အဲကောက်ကျူကလည်းသူ့တူလောကကိုကိုခန္ဓာကြီးကိုပြန်လဲပြေထုတ်နိုင်တော့လေသူ့တူလောကရဲ့နှလုံးသားထဲမှာဆွဲလန်းသွားပြီးဖြစ်တဲ့လောကီကိုယ်ကံဆောင်ခြင်းဒီဟူသောအဲကောက်ကျူကိုရေးကိုဖြတ်လို့နောက်တစ်ခုကအဲကောက်တုသွားတဲ့အတွက်ကြောင့်ကမ္ဘာ့ခန်းကြီးစနစ်ကြည့်စေချင်တယ်ကမ္ဘာ့စနစ်16ပါပြီပါကမ္ဘာ့စနစ်16လိုက်ဆိုရပါကျုံယောက်ျားကျုံမိန်းမအဲ့ဒီထဲမှာဟာဒရပဲအပါကိုဖြစ်ပါတော့အဲဂုတ်တုသွားခဲ့တဲ့စိုးပွေလေးတွေကိုပြန်ခံရမှာခံရအောင်အဲ့ဒါဓမ္မပညာရှင်ကပြောတယ်မိတ်ဆွေအတိလုပ်ရင်နောင်တရမယ်ဆိုရင်ခွင့်လွတ်ခြင်းချက်ချင်းခံစားဒါပေမဲ့ consequences လို့ခေါ်တဲ့ကိုမှားခဲ့တဲ့အတိရဲ့အကျိုးဆက်ကိုတော့မဖြစ်ခံရအောင်ဒါဝိညာဉ်မရတဲ့ပြပါတယ်နောင်တရတယ်ချက်ချင်းပြားလို့ဒါပေမဲ့အဲ့ဒီရဟန်းလေးအဲ့ဒီအကျိုးဆက်ကိုဘာလို့လဲခုလည်းအာဗြဟံအဲ့တို့တိုင်းသွားမိတယ်
ဖယားကပြန်ခဲ့တယ်ကျွန်တော်တင်ကျမ်းစာမှာပေါ်ပြနေအာဗြဟံဘုရားသခင်ရဲ့မျက်မှောက်တော်ထဲမှာကျွန်တော်မှားပါပြီကိုတော်လို့ပြောခဲ့ပါလိမ့်မယ်ဖယားအာဗြဟံကိုခွင့်လွှတ်တယ်ဒါပေမဲ့အဲတုတ်တွားခဲ့တဲ့ရလတ်လေးအကျိုးဆက်လေးတွေတော့ဘာဖြစ်လဲကမ္ဘာ့73မှာလောကကိစ္စကမ္ဘာ့ကျမ်းခန်းကြီး76မှာဘယ်လိုလာလဲအဲတုတ်ကျုံမှာဘယ်လိုလဲကမ္ဘာ့စနစ်အစာခေါင်းပါရကာလမှာအဲတုတ်တွားခဲ့တဲ့အကျိုးရလတ်ပရမတ်တစ်ချက်အခြေကာလကြာညာမှာဘယ်လောက်ရှိပါလဲ10နှစ်ဂတိတော်စောင့်ကြတာ10နှစ်နောက်တစ်အခြေတွေမကောင်းတော့ဘူးဘာလို့လဲလင်းများမရလို့အရင်ထက်ဆိုင်ရင်စိုးစိုးပြည့်ပြည့်မရှိတော့ဘူးမရဘူးမိမအောင်ကြည့်တယ်မိမကောင်းပါဆိုရင်ဟာဖြစ်ပြီးယောက်ျားအောင်ကြည့်ယောက်ျားကောင်းပါမလို့လေဒါပေမဲ့ကလေးအဖေကြီးဖြစ်ရမယ်ဆိုတဲ့စိတ်အားထက်တာကတော့မလျှော့သေးဘူးဒါပေမဲ့ရုပ်ပိုင်းဆိုင်ရာကြည့်မယ်ဆိုမဖြစ်နိုင်ဘူးဟုတ်တယ်ရုပ်ရောလာတယ်ဖြစ်တယ်ဒါဆိုယောက်ျားလေးမိမအောင်ကြည့်တော့အားမလို့အားမရမိမလေးယောက်ျားအောင်ကြည့်အားမလို့အားမရပါတယ်ကျွန်တော်စကပုံမှာလို့ဗီဇာပုံစီကန်းဆိုတယ်လို့ဘာဖြစ်လာလဲကျွန်တော်အန်ဂယ်ရော့ဖယ်လာအမေရိကန်တိုးလို့ကျွန်တော်အမေရိကန်ပြည်သွားပါလို့ဆိုလူဟာတဲ့မွေးတဲ့နေ့ကနေအသက်30အထိခန္ဓာကိုယ်ထဲမှာရှိတဲ့ဩဇာတက်ကတောက်လျှောက်တက်လာဒီပုံစံတစ်နေ့ကနေ30အထိ30နဲ့40ကမှဩဇာတက်ကတန်းနေကြတက်လည်းမတက်ဘူးရောတယ်40ကျော်ရင်ကြာလာပြီ40ကဘဝဆတာဘဝဆနေပါပဲကျွန်တော်ခင်တဲ့အန်ဂယ်ဥတင်ထုတ်တာပြောတယ်ဆရာကြီးရဲ့ငါ40ကျော်လာတဲ့နောက်ပိုင်းမှာငါနဲ့ကြည့်တိုင်းမှာမိမိကိုယ်ကိုမောင်းမြင်နိုင်တဲ့အားကဒီကတိလို့ပြောပြတာအားကြောင့်ဒီတော့ကဘွေးငါချက်ပြီးတော့အိုးကိုဖတ်ခနဲ့မားတဲ့လူတွေကဘာမလုပ်နိုင်တော့ဘူးစိတ်ကတော့မားတယ်ခန္ဓာကိုယ်ကြီးကရုပ်ဆိုဘာဖြစ်လဲအဖြစ်ဖြစ်ပါမရတော့ဘူးအရင်လိုဒီကားတွေလည်းဘာဖြစ်လဲအဲ့တော့တက်လိုက်တာအခုတော့ဘယ်လာလဲဒူနာနာခါနာနာနေရာကဘာဖြစ်လာလဲအဲ့တော့တို့အဆုံးသက်ကောင်းဆောင်ချက်မှာပြောသလိုပေါ့ဘလောက်ပဲဖရာကိုချစ်ချစ်ယုံကြည်ခြင်းဘလောက်စိတ်အားကြီးကြီးခန္ဓာကိုယ်ဟာအသက်အရွယ်အပိုင်းခြားအလိုက်ပဲအလုံးလုံးတယ်ဆိုတဲ့ဟာတော့ကျွန်တော်သိထားလို့မိတ်ဆွေစိတ်ကလူလူစိတ်ကြီးဘလောက်ပဲရှိရှိခန္ဓာကိုယ်ကတော့ဖြစ်ပါတယ်အပူကြီးဖြစ်လာမှာပဲဒီနေ့လူပြောက်လာတယ်ဒီမှာလူခဲ့တဲ့ပြည်30ကျော်ကတွေ့ခဲ့ပြီပဲကျွန်တော်လည်းကြည့်လို့တော့သူကလည်းကျွန်တော်ဆရာကြည့်လို့သိတယ်ကျွန်တော်လည်းသူ့တွေ့ရတယ်ချက်ချင်းသိတယ်ဗျာလူခဲ့တဲ့1991တုန်းကကျွန်တော်တွေ့ခဲ့ရတာဆရာကိုပြီးလိုက်တယ်ကိုပို့ထုတ်လို့ခေါ်တာရောက်လာဒါပေမဲ့ကျွန်တော်အရင်ကလူခဲ့တဲ့29နှစ်တုန်းကကျွန်တော်မြင်ခဲ့တဲ့လူကတကယ်ညှို့ချွတ်ချွတ်နေတာအခုတော့အသက်50ဖြစ်နေပြီရုပ်ပါပြပါပြီသူ့ငယ်ရုပ်ကိုကျွန်တော်ဖမ်းတော့ဖမ်းနိုင်တယ်ကျွန်တော်ချက်ချင်းတော့သူ့နာမည်ပေါ်လို့လက်ပါလေကျွန်တော်သူ့နာမည်ကျွန်တော်ဟောလေးသိတယ်ဘာလို့ဒီတော်တော်ပြမှာသူ့အကြောင်းကိုခဏခဏစဉ်းစားနေတော့ပေါ်လာတယ်တော့ပြောချင်တာအခုချိန်မှာမသိလားအရင်ကမှမဟုတ်တော့ဘူးကျွန်တော်အခုအာဗန်တော့ကျွန်တော်ထင်တယ်ခန္ဓာမဲဆိုင်ရာအကြလေးမှာဖြစ်နေတယ်ဒါကြောင့်ဘာမှမကောင်းတော့ဘူးနောက်တစ်ခုကဒီခေတ်မှာဆိုဘယ်လိုဖြစ်လဲဒီကမှာအသက်60အရွယ်အဖိုးကြီးတယောက်ကအသက်20မိန်းကလေးနဲ့မင်္ဂလာဆောင်ပဲဆိုရင်လက်တော့ပြီးပဲညာတော့ဝိုင်းဆဲပဲညာဘာပြောမယ်ဘာပြောနိုင်နွားအိုကြီးနဲ့အိုကြီးပါလေပြောလိုက်လားရောဖို့ညာအာဗန်တို့ဖြစ်မှာဒီမှာမပြောဘူးမပြောဘူးသူတို့သားသမီးမထွန်းကားတဲ့လူကသားသမီးရဖို့ပဲအဲ့ဒီလမ်းနဲ့ပြဿနာဖြေရှင်းတာတရက်ကွက်လို့တမျိုးနဲ့တက်လိုက်တယ်ဘယ်လိုခေါ်လဲအငားကိုခေါ်ပါတော့ဒီကအငားကိုဆိုတာဒီအဖေအစ်အမေအစ်ရဲ့မျိုးရည်တွေမျိုးဥတွေကိုအငားကိုတရက်ပိုက်ချင်မှသွားထည့်တာအခုကတော့တကယ်ယူကအာဗန်နဲ့ပေါင်းပြီးတော့မှအဝင်ဆောင်သွားသူယူရချက်ကပါလေ6လလွယ်10လပါဟာကရာကိုဝင်ဆောင်ပြီးကလေးလေးမွေးပြီးအဲ့ကလေးလေးကိုသူကအမွေစားအမှုခံကလေးနေတယ်ဘာလို့ပါလဲယူမဟာကရာကတော့လည်းကျွန်းတိုင်းရမှာပြန်သွားအောင်သူတို့စီစဉ်တာပြောချင်တာဟာကရာရဲ့ဘိုက်ကိုခဏပါလို့လေအားတော့
ဟုတ်ပြီလားအဲ့ဒါကအပြစ်လို့ဘာလို့ပြောလို့ရဆိုရင်ခေတ်ကာလဤထုံးစံဒါတို့ရဲ့ယဉ်ကျေးမှုအာဗြဟံဟာဂရနဲ့မင်္ဂလာဆောင်လိုက်လို့အာဗြဟံကိုအထင်သေးမဲ့လူနှာခေါင်းရှုပ်မဲ့လူပတ်ဝန်းကျင်မှာတရားမှမရှိဘူးဒါကလုံတင်လုံထိုက်တဲ့ကိစ္စလို့လူမှုအတိုင်းဝိုင်းကလက်ခံထားတဲ့ချက်ဖြစ်တယ်အဲ့ဒီမှာသာသမီမထုတ်ထားတဲ့မိသားစုအိမ်ကြီးရဲ့ပြဿနာသိရှင်းနေကြတယ်အခါမှာကျွန်တော်တယောက်မြင်ဘူးလေအိမ်အောင်တက်ကြလာပြီသာသမီကိုထုံးအောင်သူ့မိမပဲဝါနေတာဖြစ်တယ်မင်းကြောက်ဖြစ်မင်းကြောက်ကလေးဖြစ်တယ်မင်းကြောက်တော့ဘာနဲ့လဲဆိုတော့ငါနောက်နေတော့မင်းကကလေးမမွေးပြီးတော့ငါနောက်အိမ်အောင်ဒီကနေ့ချက်ပြီးတော့အဲ့လိုလုပ်မယ်သာနာမစောနဲ့ရန်ကုန်မှာစစ်စစ်အလူကြီးအားနဲ့ချက်လာလူသားအားနဲ့ချက်လာခေါ်လိုက်ရန်ကုန်မှာစစ်လာစစ်တော့အလူကြီးအားမနေတာလူသားအားနေတာအဲ့ဒါဒီမိမကိုကွဲမယ်ကွာဆိုစကားဒီလေးရှိပါသေးတယ်မပြောရတော့သာတော့ဒီမိမကျေလို့ဖြစ်တယ်မင်းကြောင့်မင်းတော့ကြောက်ဦးတော့ပဲပါသိပါတယ်အမသူ့မိမမှာရှိသူ့မှာရှိအဒီလေးကြည့်တော့ ACC ပဲသူအချိန်ကာလတွေကြာရလာပြီအချိန်မကောင်းတော့ဘူးခိကာလာရဲ့ပုံစံအရဘာလို့လဲရလဲသူဟာကရာနဲ့လက်ထပ်ထိန်းရလိုက်ရကဲသူပါမှာပြောလဲဆိုရင်အပိုက်ငယ်16မှာကြည့်ရအပိုက်ငယ်ဆိုရင်ခန်းကြီး16အပိုက်ငယ်2တစ်ချက်ဖတ်ပြီးမယ်16လားတစ်ချက်ဖတ်ပြီးမယ်ကဲညောင်းလေးခဲ့တာပါလေတီဆောက်ခြင်းလူထင်တာတော့ရလာလေရတဲ့အပိုက်ငယ်ငါလူဒီကိုလိုက်ပြီးပြည်ရဲ့ရောဒီအကျွန်တော်ကိုမကြည့်မဲ့ဒီပါဒီပါဘာဗျာဒီကျွန်တော်ရဲ့ဘောကိုစီတော့ပါတော့အာစီခင်မွန်းတွေကိုမရငယ်နဲ့လက်ထပ်ထင်းရတဲ့ရည်ရွယ်ချက်ကတိဆောက်ခြင်းရှိဖို့ရလာလေကြတာပါဖြစ်တယ်ကြည့်ပြီးနေစရာမကြည့်ရဲ့လူဖြစ်ပါလိမ့်မယ်ကိုမိမကျွန်တော်ထင်တယ်အာဗြဟံနဲ့မင်္ဂလာမဆောင်နေတော့တခင်မနဲ့ချုံမဆက်ဆံရေးပေါ့တကယ်ကျွတ်နေတော့ရိုးရိုးကုတ်ကုတ်လေးကိုဝင်လိုက်ရရပြလာတယ်မနာသူတိတယ်မတိတယ်ငါပိုက်ထဲကကလေးလေးဟာယောက်ျားလေးဖြစ်ပြီးမွေးလာမယ်ဆိုရင်ငါသားဒီတနေ့မှာအာဗြဟံရဲ့အမွေကိုမလုပ်နဲ့အဲ့ဒါငါဒီငါသားကိုပြီးပြီးတော့မဖြစ်ပြီလေအိမ်မှာဩဇာရှိအဲ့ဒါဆိုမလုပ်နဲ့သာလာကိုအလုံးမလို့တော့ဘောထားနေတယ်မချီတဲ့နေပြီပါလို့တကယ်တော့ကိုယ့်အောက်မှာနေဝိပိပြားဆိုတာနေလာတဲ့ဂျုံမတရားကကိုယ့်ကိုပြန်ပြီးတော့မှဂရန်တဆန်လုပ်တဲ့အခါမှာစာရာနေရာမှာနေကြည့်မစားပါဘူးစာရာပြောတာဘာလို့လဲရှင်းကိုကျမပေးစားတယ်ရှင်းမင်းကကျမကိုစော်ကားနေတာရှင်းမပြောတော့ဘူးလားဒါကြောင့်သူကတောင်းဆိုတာမဟုတ်တော့ဘူးကတောင်းဆိုတာဟုတ်လားကိုယ်စက်ကိုကိုနိုင်အောင်မကနိုင်ဘူးဆိုတော့အမှဘာတွေ့ရလို့ဆိုရင်အာဗြဟံဣရှင်မင်းကိုမွေးတဲ့အချိန်မှာတဲ့ဒီဂျုံမနဲ့ကလေးရတဲ့အချိန်မှာအာဗြဟံအသက်မှာ86ကိုကြားစာပြောပါတယ်အပိုက်နဲ့55 16ကလောက်16ဖတ်ပေးပါအဲ့ဒါလည်းအသက်86နှစ်မှာဗာရတယ်ဣရှမေလကိုရတယ်ဟုတ်ပြီနောက်ဒုတိယပိုင်းကျွန်တော်သွားရဒုတိယပိုင်းကျွန်တော်နောက်ကျတဲ့ချိန်နဲ့ဂတိတော်ပေါ်၌ယုံကြည်အားကြီးခြင်းကျွန်တော်ကျမ်းစာကိုတော့မှာကြည့်စေချင်လဲဆိုရင်ယောမဩဝါဒစာခန်းကြီး၄အပိုက်ငယ်19ကနေ22ကိုကြည့်ဖို့ဖြစ်ပါလိမ့်မယ်ယောမ၄19မှ22
ကျေးဇူးပြုပြီးပါပြီပါယောမ29ကနေ27ယုတ်ကြားရှိသည်မိမိအသက်သည်မိဖုရားတော်ဖြစ်ခဲ့မိမိကိုယ်အတိအကျလို့ရှိတော်မူသောမိမိကဘောသာရာဤဝန္ဒီဒီကြောင့်ဘောပါကောင်း၍ယုံမာမစိတ်နဲ့စိတ်ရဲ့ရာဂတိအတိတော်ကိုသိတော်ခြင်းရှိယုတ်ကြားရှိသည်ရာဂတိကိုရှိမှ၍ပတိတော်တော်သည်ပတိတော်တိုင်းတတ်နာမှုကိုသိစေရသည်ဘုရားသူ၏ယုံကြည်ခြင်းကိုသူ၏ကြောက်ပါခြင်းကိုနာတော်မူ၏ကျေးဇူးတင်တယ်ကဘာဦး16တယောက်ဖတ်ပေးပါပြီးကဘာဦး19တယောက်ဖတ်ပေးပါနောက်လေ86နှစ်85နှစ်မှာဒုတိယမယားကိုယူတယ်86နှစ်မှာကလေးဖြစ်တယ်ကဲ19နှစ်ထို့နောက်အာဗြဟံသည်အသက်90ခုနှစ်ရှိသောအခါသာရဘုရားသည်အာဗြဟံအားထင်ရှားတော်မူ၍ငါသည်အနတ္တတကုရှင်ဘုရားသခင်ဖြစ်၏အရှိမသွားလာ၍သုံးလည်းခြင်းရှိသော86ကနေ69ဂျားထဲမှာ73နှစ်လုံးလုံးအာဗြဟံဘုရားသခင်နဲ့မိတ္တဟာရတာဖြစ်တယ်ပါလူနီလန်းကိုလိုက်ယုံပြီးတဲ့အတွက်တရားပြည့်ဘုရားသခင်ရဲ့ဂတိတော်ကိုယုံမှားတန်တရားဝင်ပြီးတော့ဘုရားရဲ့ဂတိတော်ကိုလူနီလန်းနဲ့ပြည့်စုံအောင်ကြံစည်ခဲ့ပြီးတဲ့အတွက်ကြောင့်ရလာတဲ့အကျိုးရတာကဘုရားနဲ့73နှစ်လုံးလုံးပါခဲ့အဲ့မှာဘုရားသခင်ထင်ရှားတော်မတွေ့တော့ဘယ်ချိန်မှထင်ရှားလဲသူ့တက်တော့လဲ90မှာဘုရားသူ့တက်စကားပြောတယ်သူ့ကိုပြန်ဆက်တယ်ကျွန်တော်ဆရာကြီးကတော့အချိုးချလိုက်တယ်။တရား35နှစ်မှာပြည်တဲ့လူကဘုရားနဲ့မမှန်တဲ့အခါမှာ73နှစ်မိတ္တာလာဖြစ်တယ်ဆိုရင်မင်းတို့လူသက်တမ်း85နှစ်မှမြင်ရမယ်ငါတို့အားဆိုရင်ဘာသာပေါက်ဖြစ်နိုင်တာပေါ့ကိုပြည့်ချီပေါ့အိမ်သာပဲပြလိုက်တော့အော်ဆရာကောင်းတာကအာရံကိုဘုရားသခင်ပြန်ထင်ရှားတဲ့အခါမှာဘုရားသခင်အရှင်လိုမဟုတ်တော့ဘူးဗျာ။ကျမ်းစာထဲမှာတစ်ခါမှမတွေ့ဘူးတဲ့နာမအသစ်နဲ့အာဗြဟံကိုထင်ရှားတာဖြစ်ပါတယ်ဟာလေလုယာအဲ့ဒီနာမည်ကဘာလို့ဆိုရင်အနန္တတကုရှင်ဟာလေလုယာအင်္ဂလိပ်မှာတော့ Almighty ဓမ္မပညာတောင်းရတော့ El Shaddai ပြောချင်တာဘုရားကိုယ်တိုင်ကသူ့နာမည်ကိုအသစ်မဲ့ပြီးတော့အာဗြဟံကိုထင်ရှားခြင်းအဖြစ်အာဗြဟံရဲ့ကြဆင်းနေတဲ့ယုံကြည်ခြင်းဘာလို့လဲပြန်ဆွဲတင်တာဒီတော့သာဝရဘုရားသခင်သာဝရရှင်ဘုရားသခင်ဒီနာမည်တွေပဲကမ္ဘာဦးကျမ်းခန်းကြီး1ကနေအခန်းကြီး16ကြီးတွေ့ခဲ့ကမ္ဘာဦးကျမ်းအခန်းကြီး7ပိုင်းကိုသိကြမှာကျမ်းစာတစ်အုပ်လုံးမှာပထမဆုံးအာနန္ဒတကုရှင်အရှင်သာဆိုတဲ့လောဘာလို့လဲဒါအချင်းမဟုတ်ဘူးဘာတွေ့လဲအာဗြဟံရဲ့ယုံကြည်ခြင်းကိုပြန်လည်တည်ဆောက်ပြီးမြင့်တင်ပေးခြင်းတဲ့အတွက်ကြောင့်ဘုရားသခင်ကိုယ်တိုင်ကအာဗြဟံကိုမျက်နှာစာအသစ်နဲ့လာပြီးအဆက်အသွယ်ဘာလို့လဲကျွန်တော်ကိုယ်ပဲဘုရားသခင်ကသူ့ကိုယ်သူအမိနာမအသစ်နဲ့ထင်ရှားတယ်ကမ္ဘာဦးကျမ်းခန်းကြီး7ခုထဲမှာအာဗြဟံတို့ကိုနာမည်အသစ်တွေဘာလို့လဲအာဗြဟံဆိုအာဗြဟံဖြစ်သွားတယ်စာရဲဆိုစာရာဖြစ်သွားတယ်ကျွန်တော်ကိုယ်ပဲဘုရားကဘာလို့နာမည်အသစ်တွေလဲဆိုရင်လူသစ်စိတ်သစ်ယူပါယုံအသစ်အတ္တတာတွေနဲ့မဖြစ်ဘူးလေအသက်အဲ့တော့နာမည်ဆောင်နေပြောမယ်ကျမ်းစာထဲမှာတချို့ကကိုယ့်ရဲ့ဘဝအသက်တာအတွေ့အကြုံပေါ်မူတည်ပြီးနာမည်တွေဘာလို့လဲနာမည်တွေပဲဥမာဓာတ်လိုက်မှာဆိုရင်ယာကုပ်ကိုဘုရားပြန်ဘာလို့လဲဣသရေလလို့ပဲပြီးတာလို့ရှိတယ်။နောက်လေအာနဲ့ရာခေလဒီမတယောက်တယောက်မကြည်မနှက်ဖြစ်တဲ့အခါမှာဘာလို့လဲအဲ့မကြည်နှက်တာကိုပေါ်ထုတ်တဲ့အနေနဲ့မွေးလာတဲ့ကလေးတွေကိုညီမနှစ်ယောက်ကြားမှာရှိတဲ့ပြဿနာကိုအရေးခံပြီးရူဘင်တို့ဒေဝီတို့ရှိမောင်တို့ဆိုဘာလို့လဲကျွန်တော်ကြားလို့ရတယ်ဒီ2000လောက်ကကျွန်တော်ရှင်းပြည်နယ်ကိုပြန်သွားတဲ့အခါမှာအဲ့တော့နှစ်ပတ်လောက်သွားပြီးဖြစ်တော့ကျွန်တော်သမီးကြီးတစ်နှစ်ခွဲလောက်ပြီပေါ့ကျွန်တော်ရောက်တဲ့ကြီးကစာဖတ်တာဝါသနာပါတယ်အဲ့တော့1950 60ကစာအုပ်တွေကသူ့စီမှာ
ဘူတော်တော့ကြည့်ရှိတယ်အများကြီးပဲကျွန်တော်ဖတ်နေကြဘာမှသွားစရာမရှိဘူးဒီနေ့ကိုစာဖတ်တော့အဲ့စာထဲမှာကျွန်တော်ဖတ်တာလေးတွေ့တယ်ဘာတွေ့လဲဆိုတော့မော်လမြိုင်ဘက်ကလည်းအဲ့ဘက်ကလူတွေကတဲ့ကလေးနာမည်ပဲ့တယ်ဆိုတာပဲ့ဆိုတာဟောပုံနေတယ်ပုံတော့ဒီအိမ်မှာခေါ်ဖို့နာမည်ကြောင့်ပေါ့မဲ့တဲ့ကောင်ဘာလို့ကြည့်ပဲ့လဲဆိုရင်ကလေးမိခင်ဘိုက်ကထွက်လာချင်းတောက်ဝန်းကျင်မှာစစ်တဲ့အရာကိုဒီကလေးနာမည်ပဲ့လက်တွေကဝမ်းဆွဲပါကကလေးမွေးပြီးနေတဲ့အချိန်မှာကလေးကမိခင်ဝမ်းကချစ်တဲ့အချိန်မှာအိမ်ရှိကနေဈေးရောက်တဲ့ပဲပြုတ်တွေကပဲပြုတ်လို့ပေါ်ရင်အိတ်ကောင်မလေးမပဲလို့ဖြစ်သွားတယ်ဗျာတို့အရက်တွေကတော့အခုကျတော့ဘာလို့လဲကလေးမွေးတယ်မွေးနေတယ်အဲ့ချိန်မှာမီးကပြတ်သွားတယ်ဗျာဟိုမီးကိုကြောင်အောင်မီးကကလေးလည်းမိခင်ဖိုက်တဲ့ထွက်လာမီးပြန်တယ်အဲ့ဒါကလေးနာတွေကနောက်မီးလို့ဖြစ်သွားတာအဲ့ဒါကဒီကြီးတယ်တကယ်အပြင်မှာတကယ်မဲ့တာနောက်ကျွန်တော်ဒီကြီးနာပွဲတော်ကြီးမှာကျွန်တော်ပြောခဲ့ဘူးလားတချို့ပတ်ပြီးလေအဲ့ဒါလေးတန်ပြောချင်တာတော်တော်ကြာသွားပြီ2003တုန်းကကျွန်တော်ပြောခဲ့ဘူးတဲ့အဖြစ်ဖြစ်တွေကသတင်းစာထဲမှာပါတဲ့ဟာကိုကျွန်တော်ပြန်ပြီးပေါ်ပြပေးချင်တာဖြစ်ပါတယ်ဒီကျင်းပုံသတင်းစာရဲ့စောင်းပါးလေးထဲမှာပြည်တော်စုတွေကျင်းပတဲ့အခါမှာတဲ့ပြည်တော်စုတွေကျင်းပတဲ့အခါမှာဟိုးသတင်းစာတွေတိုင်းလို့ဘာလို့ဘက်ကကရင်လူမျိုးတွေလာကြဟိုအဲ့စောင်းပါးကြီးတဲ့သူကကျွန်တော်ဖခင်ရဲ့တပည့်လို့ပြောအောင်သူကအဲ့ဆောင်းပါးကြီးပြီးတော့ကျွန်တော်အမေကလည်းကျွန်တော်ဆောင်းပါးကြီးဖတ်တာဝါသနာပါတော့သတင်းစာထဲကအဲ့ဆောင်းပါးစာရုပ်အမြဲတမ်းကျွန်တော်အဝိဗီဒီယိုထဲမှာခဏပေးတယ်ကျွန်တော်အိမ်ပြန်လာပြီးဆိုတာကျွန်တော်တော့ကြည့်ဖတ်အဲ့အလံတော်အဖွင့်လို့ကျွန်တော်မှတ်ပြီးဒီဆောင်းပါးလေးအမေကသတင်းစာထဲကအဲ့ဒီဆောင်းပါးစာရုပ်ကိုအမြဲတမ်းသိထားပေးတယ်တပည့်ရံကိုတတိထားလို့ပါလို့အဲ့တော့ရှိတယ်ဆောင်းပါးလေးဆိုတော့အဲ့ဆောင်းပါးလေးကဘာလဲဆိုရင်အဲ့ဒီတော်စုနဲ့လေ့လာရေးလာတဲ့ညီမတွေထဲမှာဒီကရင်မလေးတွေထဲမှာကောင်းမလေးတယောက်ရဲ့နာမည်ကနော်စရန်ဒါဆိုတော့လက်တော့ဆိုပေးတာပေါ့အဲ့ဒီကျွန်တော်အဖေရဲ့နာမည်ကအရင်စိတ်ကစားသမီးနာမည်ကလည်းတစ်မျိုးပါလားပြင်ရတဲ့နာမည်နဲ့သူစားတယ်အဲ့ဒါတော့မဟုတ်ဘူးသမီးတယောက်ရဲ့နာမည်သူစားတာမဟုတ်ဘူးသမီးတို့သမီးသားစီကိုနာမည်သူစားတာအဲ့တော့ပါဘူးသမီးအဖေရဲ့နာမည်ကဦးစောစတိုင်လို့ခေါ်တယ်သမီးရဲ့အဖေကသမီးအကြီးဆုံးလေးမွေးလာတဲ့အခါမှာကျမရဲ့အမကပိန်ပိန်တွေ့တွေ့လေးကျမရဲ့အမကိုနာမည်ကလာလေးပြီးလို့ဆိုတော့ no spider ဒုတိယအမမွေးလာတယ်ပိန်ပိန်တွေ့တွေ့ဆိုတော့ no spider တတိယအကိုမွေးလာတယ် Saul William တာမီလေးယောက်ဆိုတော့ပါပြီဒီခေတ်မှာစာရေးစားပါတာနံပါတ်၄တာဘော Saul okay ကနောက်ချက်ပတ်ပြီးနံပါတ်5နာမည် all right နံပါတ်6က all gone နံပါတ်8ကနံပါတ်9က very good နံပါတ်10က thank you နံပါတ်9က standard နံပါတ်10ကအခုပြောတဲ့ကောင်မလေး no surrender နံပါတ်17က once more 17က full stop ကဘာမှရှိရတော့နံပါတ်ဒီမှာရှိတာအဲ့ဒီခုရှိတယ်အခုတော့ဘယ်ရောက်ပုံလဲကျွန်တော်ပြောတတ်တော့ကျွန်တော်ကခုတော့40တန်း50တန်းဖြစ်တော့တကယ်ကျွန်တော်17ရောက်လို့ရှင်သေးတာတော့မပြောတတ်ဘူးတေနဲ့တေနဲ့ရှိနေရှိလိမ့်ကျွန်တော်ကိုယ်ပဲဖျားတယ်နာမည်အစ်စ်မဲ့တာပါဖြစ်ဝါဒနာပါလေဒါမကြည့်ရဖျားကြီးပထမဆုံးသုံးဆွဲတဲ့သူ့ရဲ့နာမည်ကဘာလဲအနန္တဘုရှင်အဲ့ဒါကိုရေးပေးမယ်အနန္တဘုရှင်Almighty လို့လည်းခေါ်တယ်ပြီးရင် El Shaddai El Shaddai ဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုရင်တကောတော်အလုံးစုံနဲ့ပြည့်စုံပြီးလိုအပ်ချက်မှန်သမျှကိုဖြည့်ဆည်းပေးနိုင်တယ်ဗျာ El Shaddai ဆိုတာဘာမှဆိုလုပ်နိုင်တယ်ကွက်လက်အားလုံးကိုဖြည့်နိုင်တယ်ဘယ်အလုပ်ကိုမဆိုလုပ်နိုင်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်တယ်ဒါအာဗြဟံကို El Shaddai ဆိုတဲ့နာမည်နဲ့ထင်ရှားရေးရစကားပါတယ်မင်းတို့ကလေးပြီးနိုင်ငါနာမည်က El Shaddai ဆိုတာဘာမှဆိုလုပ်နိုင်တယ်ဗျာငါတကိုးနဲ့ပြည့်စုံတယ်လိုအပ်ချက်အားလုံးကိုဖြည့်ဆည်းနိုင်တယ်ငါမလုပ်နိုင်တာဘာမှမရှိဘူးတဲ့အဓိပ္ပာယ်ဖြစ်တယ်အဲ့ဒါဒီနာမည်ကြားတယ်အာဗြဟံဘာဖြစ်နိုင်လဲစိတ်ကရေးရမှာကွာရနိုင်တာပေါ့ဒီတရားကတာသမီးကိုဘာလို့လာလဲစိတ်
တိုက်ရအင်အားပေးသူပဲအာဗြဟံတော့ပြငါအနန္တတကူရှင်ငါရှိမှသွားလာပြီးဆုံးနေခြင်းရှိတော့ကျွန်တော်နေအဲ့ဒီမှာအာဗြဟံတော်တော်လေးစိတ်ထဲမှာကြည်နူးခံစားမိတာဘာလို့လဲသူ့ကိုပြန်လဲဆက်သွယ်တဲ့ဘုရားကပုံစံအစ်မျက်နှာစာအစ်နဲ့သူ့ကိုဆက်သွယ်တယ်ဘုရားနာမကကြားလိုက်တာနဲ့အာဗြဟံရဲ့အသက်တာမှာစက်သိမ်းဝင်ခြင်းပါဖြစ်တယ်ထားဖို့ကောင်းတဲ့နာမည်မျိုးအနန္တတကူရှင်ကျွန်တော်မြင်ပါတယ်အဲ့ဒီနာမည်ကအာရရဲ့ယုံကြည်ခြင်းကိုဘာလို့ပြောရလဲပြည့်ပြည့်လို့ရတယ်ဒါဆိုတော့ဘုရားရှင်ရဲ့နာမတွေကိုလေ့လာတာလည်းအလကားပဲဖြစ်တော့ဘုရားရှင်ရဲ့နာမတွေကိုလေ့လာခြင်းအပြင်ကျွန်တော်တက်တာဘာဖြစ်နိုင်လဲကောင်းကြည့်ပြီလားဖြစ်နိုင်တယ်ကျွန်တော်သားအနေနဲ့ကျွန်တော်ပြတာတော့ကျွန်တော်သမီးကြီးရပေးတာရာဖီကာလို့ပေးတာတောင်းပြီနော်ယေဟောဝါရာဖီကာလို့ပါတယ်ဟယ်လိုဟာလေသာဝဗျာအနာယောဂဒီဒီလေအဆိုက direct ဆိုတာရှိတာဒီလို direct လို့ဒီစီကတော့တာလီနာနဲ့ဒီစီပဲအဲ့လိုပြောတယ်အင်္ဂလိပ်နဲ့ဒီစီပဲဒီစီလေးတွေကသာဝဗျာအားလို့ရဲ့အောင်မြင်ခြင်းဆိုတော့ဒီနာမည်လေးတွေကဘာဖြစ်လဲကောင်းကြီးဖြစ်လာဖြစ်မှာမဆရာဟစ်စီလို့ပြီးသားစုတော်ရတော့ဘောကြသူတို့ဖတ်ခင်ကအရင်တော့ကလက်ဝဲစာပေတွေကိုဖတ်ပြီးကွန်မြူနစ်ဝါဒကိုစိတ်ဝင်စားခဲ့တာဖြစ်တယ်။အဲ့တော့ကလေးတွေနာမည်ကိုကွန်မြူနစ်ခေါင်းဆောင်နာမည်ပဲ။ကက်စနိုပြီးရင်အန်နာလူဝစ်တော့အန်နာပြီးပါလေဘေးတွင်ဂျီကဘာဆရာကြီးစီလက်ထက်ရောက်လာတာမှာဆရာဦးလက်နဲ့ပြီးဘောကန်ဖြစ်သွားတာမျိုးစီဖြစ်သွားတယ်။အဲ့တော့အန်ဂယ်ရောဘောငယ်ဖြစ်တဲ့တက်တာကိုသိချင်စာရေးစီးတက်ကိုပြလိုက်ရစာရေးစီးအတက်ကိုမှတစ်ခါတော့ဆောက်ပါမှာအဲ့ဒါအန်ဂယ်ရောဘောငယ်ဖြစ်လာတယ်နဲ့အမှန်တရားရေးစီးဒီမှာရောကပဲဒီမှာရေးဒီဒီမှာလိုဟီကဂိုင်လာအဲ့တော့မိထားတယ်ကွန်မြူနစ်ခေါင်းဆောင်နိုင်တဲ့ထားတဲ့ကလေးတွေကဒါသူ့ဖတ်တယ်ပြောင်းလဲနေတာကလေးတွေဒီဘက်ကကျမ်းစာနိုင်တယ်ရပါလိမ့်မယ်ဘောငယ်ဖြစ်ဒီမှာဆိုတော့ဒါကတိုင်းအဲ့နာမည်တွေကလည်းကျွန်တော်တို့အသက်တာပါလို့လားအသက်တာရဲ့အပေါင်းအလုပ်ကိုပိုင်းခြားပေးတာခုဒီမှာပြရနာမည်သိတဲ့အာဗြဟံကိုရှားတယ်ဒါနဲ့မပြီးဘူးအာဗြဟံနာမည်ကိုလည်းဘုရားကပြောင်းပေးတယ်ဗျာကျွန်တော်ကြည့်အောင်ကလောင်ကျမ်းခန်းကြီး7ခေါ်ကျွန်တော်ကြည့်အောင်နော်ခဏလေးကလောင်7ခေါ်အပိုင်ငယ်မှာသူ့နာမည်ကိုလည်းပြောင်းပေးတယ်အာပြန်ဆိုတာ exalted father ချီးမြှောက်ခံဖခင်အာဗြဟံကတော့ father of a multitude လူမျိုးအပေါင်းရဲ့အဖဒါကျွန်တော်ရေးလိုက်ချီးမြှောက်ခံဖခင်ဒါကတော့လူမျိုးအပေါင်းရဲ့အဖဒါဆိုရင်ချီးမြှောက်ခံဖခင်နဲ့လူမျိုးအပေါင်းရဲ့အဖဘယ်နာမည်ကပို့ပြီးအလေးချိန်စီးပဲအဖေကကလေးတယောက်ဝေးတယ်မှာဖြစ်နိုင်တယောက်ဝေးတယ်အဖေပဲဒါပေမဲ့အများကြီးရဲ့အဖေနဲ့တယောက်ရဲ့အဖေဘယ်ဟာပို့ပြီးတော့မှဝေးရှိအာဗြဟံဝင်တယ်တောင်းပြတာတော့အားရဖို့အဲ့ဒီမှာအဲ့ဒီနာမည်မှဲ့ခံရတဲ့အခါမှာအာဗြဟံမှာပြစရာသားဆိုတယောက်တော့မူလို့ရှူစရာတယောက်မှမရှိဘူးဒါနဲ့ဘုရားတော်ကမေးလိုက်ကလေးတယောက်ကသာမရှိတာဘုရားကအာဗြဟံကိုအာဗြဟံလို့မခေါ်တော့ဘူးလို့ခေါ်တယ်အာဗြဟံတော့သူ့နာမည်ကိုအာဗြဟံလို့ပြန်ခေါ်နေတော့မှသူ့ယုံကြည်ခြင်းပါဖြစ်နိုင်တယ်အသက်တာထဲမှာဖျားစကားတော့မဖြစ်နိုင်နဲ့တိုးပွားနိုင်တယ်တော့သူ့မိန်းမလည်းနာမည်ပြောင်းတယ်ကဘာဦးစက်ခေါ်မှာကျွန်တော်ချက်တော့ကြည့်ရအောင်နော်အပိုက်နဲ့ဆက်နာစာရဲကိုဘာပြောင်းလိုက်လဲစာရဲဆိုတဲ့ဒီက to mock princess to mock ဆိုတဲ့ဒီကမြန်မာလိုပြောမယ်ဆိုရင်တော့ရန်လိုသော
မတီမဲ့နေပြုသောစာရာတော့ princess မင်းသမီးစာရဲဘဝမှာတော့တကယ်จิตติမလေးလို့ပဲမဖြစ်ဘူး။အားချမ်းလို့လေလားညာတကယ်ခက်ထန်ချမ်းတဲ့ဘာမှပြရလို့ဆိုရင်အဲ့ဒါကျွန်တော်ကျမ်းစာလေးပြီးလေလားသူ့ရဲ့တကယ်စာရဲရဲ့ရန်လိုတဲ့အသက်တာဘာမှကြည့်မလဲဆိုရင်ကဘာဦး16နှစ်ရဲ့9ရဲ့6ရဲ့အဲ့မှာစာရဲရဲ့ဇာတိကိုပြရနေ့9 6ပတ်ပြီးပါအဲဒီကကျွန်တော်အားပါရတော့ဘယ်ကိုတော်ပြပြီးတော့ဟုတ်ပြီဘာပြောလဲကျွန်တော်အားသားခွာရသောအဖြစ်ကိုခြာရပြပေးတော်မမူလို့ပြောတဲ့အတွက်ကြောင့်သူ့စကားထဲမှာဖယားသခင်ကိုရန်လိုတဲ့ဟာပါနေလို့ဖယားကကျွန်တော်ကိုကလေးမှမပေးတာရှင်ကမိမကြည့်တော့ဒါဆိုဘာကိုပြောချင်တာဖယားကသူအစာမချေတာတွေ့ရတယ်စကားထဲဒါတော့သူဒီဖယားကိုထူပေါက်လို့ရန်လိုလားမချိမနေပြီလားပြီးတော့ငါဒါရဲကလည်းခံရတော့ကျွန်တော်ခံရတော့ကောင်းပေါ်လာရှိပါတယ်ကျွန်တော်ဤဓမ္မကိုကိုယ်တော်ရင်ပိုင်နိုင်ကျွန်တော်အဲ့နဲ့ပါဒီကိုယ်နိုင်ပြီးတဲ့ဆွေးနွေးကြောင်းကိုသိနေကျွန်တော်ပဏိလေးနဲ့ပြပါတယ်ကဘာဘုရားကြီးကျွန်တော်နဲ့ကိုယ်တော်မူကိုကျွန်တော်ပါရပြီဘာပြောချင်တာလဲရှင်းကိုလည်းမိမပေးစားရသေးတယ်ရှင်ပေးကျမပေးစားတယ်ရှင်းမိမကကျမကိုပြဿနာမပြောတော့ဘူးလားမဆုံးမတော့ဘူးလားဒါဆိုဘုရားပြဿနာရှာတာဘုရားရန်လို့ရတယ်အာဗြဟံကပြောတယ်မင်းကြုံမှာပဲမင်းလက်ထဲမှာရှိတာမင်းဆုံးမတော့6အာဂရောပါရန်လို့ဖတ်ပေးပါအာဗြဟံကလည်းအာဗြဟံကလည်းကျွန်မလက်နဲ့လက်နဲ့ပြပါတော့ပါရာကတော့ဒါရီကျွန်မကိုကျွန်မကိုဘုရားရန်လို့လေဖျားကိုရန်လို့လေခင်မုန်းတယ်ကိုရန်လို့လေမရက်တန်ကိုဘာလို့လဲရန်လို့လေအဲ့တော့စာရဲဘုရားဘာကြီးပဲဘုမေကြည့်လိုက်ဒီတော့ဘယ်လိုမှရဖြစ်လဲဘာလို့လဲရားတင်နေရဖြစ်ထားလို့စာရဲဘုရားမလွယ်ဘူးတော့ဘာပြောင်းလို့လဲမင်းသမီးလောလောဆယ်သူ့အသက်တာနဲ့လုံးဝမတူတဲ့မင်းသမီးဆိုတော့အေဒီတွေသိခါတွေနဲ့ခြေကနန်းတရေကနန်းလို့ပြောအောင်တကယ်ကိုဘယ်လိုခေါ်မလဲရင်ကျင်းမှုအပြည့်နဲ့အသက်ရှင်ရအောင်ပြောဒါပေမဲ့တောင်းပြလိုက်တာအဲ့တော့ကျမ်းစာမှာပြောလဲဆိုရင်စာရာဖြစ်လာတဲ့အခါမှာသူ့ရဲ့အသက်တာ1 ပေ56ဖတ်ပေးပါ1 ပေ56ဘုရားကာလအချိန်တန်လျက်ဗျာတကယ်တန်တော့ကိုရောက်တော်မူပြီးအကြောင်းတန်1 ပေ56ဟုတ်လားဟုတ်ကဲ့ဗျာနားလည်းချောက်ပြီလားအခန်းကြီးကိုကျွန်တော်ပြောမယ်အခန်းကြီးကြံခဲ့ရှင်ပေတုဩဝါဒစာအခန်းကြီး3အပိုက်ငယ်9နဲ့6 1 ပေ3 9နဲ့6ရာနေရာကိုဘုရားရှင်တော်ရှင်တော်ဝိမာဝိမာသေပါဘုရားဘုရားတော်နဲ့သာရရဲ့အာရဘုရားတေဟုဓာတိကံပေါ်ပေါ်ဒီစရာဘုရားတော်နဲ့ဘုကေမောဒီကိုချေကိုခံတာဟုတ်ပြီရှင်ပေတုကဓမ္မတိကာလမှာရှိတဲ့အမျိုးသမီးတွေကိုမတိုက်တွန်းတယ်စာရာဟာသူ့ယောက်ျားကိုသခင်လို့ခေါ်ပြီးသူ့စကားကိုနားထောင်လို့အဘေးတော်ထဲမှာရှိတဲ့အမျိုးသမီးတွေကိုခင်မုန်းရဲ့စကားကိုကျွန်တော်ဗာနေလဲဆိုအဲ့ဒါစာရဲအချိန်မှာဟုတ်ဘယ်ချိန်မှာလဲမင်းသမီးဖြစ်ပြီးပါတော့ဆိုတဲ့သူမဲ့ခေါ်ချင်းခံရတဲ့နာမည်နဲ့ဘာလို့လဲထပ်တူထပ်ပြကျွန်တော်တဲ့စာရဲဘဝလူမျိုးမိမကတော့ဘာဖြစ်နိုင်လဲတတိဘဝမှာမိဘကိုဒုက္ခပေးတယ်ယောက်ျားရရင်ယောက်ျားကိုဒုက္ခပေးတယ်အမေနေရာရောက်သွားရင်ချွေးမကိုဒုက္ခမလွယ်ဘူးတော့အဲ့ဒါလောက်ဒီမှာလေဝိညာဉ်ကသင်္ကန်းစာတစ်ခုအမျိုးသားများကိုယ်မိမကကိုယ်ကိုတခင်လို့
ဘာသာကမခေါ်ရင်တော့တခင်လိုမျိုးကိုယ့်ကိုဆက်ဆံစေချင်တယ်ဆိုရင်ကိုယ့်မိန်းမကိုမင်းသမီးလို့မလုပ်လို့ကိုယ့်ကိုဝါဝပိမ့်ပိမ့်ပူပူမဲမဲဘယ်လိုပဲလဲဘယ်လိုပဲလဲဘိုက်ခောက်ကြီးထူထူဘာလဲပေါင်းချင်းကြီးတိုးတိုးဘာပဲလဲကိုယ်နဲ့ကျွန်တော်ဓမ္မောင်လေးကတေးသေးလေးအခုကြောင့်ဓမ္မောင်ရောက်ပါလေအင်းကြီးတော့ပြတ်ထုတ်နေတယ်ဒါကမရှိဘူးတော့ဒီသမီးနဲ့ဖြစ်တော့ကောင်းကြည့်ပဲဖြစ်ပါပဲလေဘယ်လိုနေသားပဲဖြစ်ဖြစ်ကိုယ်တည်းတဲ့ကိုမင်းသမီးလို့တတ်မှတ်ပြီးရှင်းနိုင်တယ်ဆိုရင်ကိုယ်တည်းရဲ့မှာဖြစ်တယ်တခင်ရပြီလားကျွန်တော်ကလည်းကျွန်တော်တခင်တော့အရင်ဖြစ်တယ်ကသူ့ကိုမင်းသမီးလို့မလုပ်နိုင်ဘူးဟိုကျွန်တော်ရဲ့ညီကိုဝါဝကိုကိုရေးအောင်ပြောလို့ပေါ့သူ့တကယ်ကြီးကြောင့်မင်းတို့ရုပ်ခဗေဒဥယျာဉ်မှာတက်တက်ကိုရုပ်ရှင်လာရဲတော်ညာလာရဲတဲ့ကောင်သွားကြည့်တာကိုသူလည်းသွားကြည့်တယ်သူတကယ်ကြီးသွားကြည့်တယ်သူကတော့ချက်ချင်းပြန်လာလို့ဆိုတယ်သူတကယ်ကြီးကပြန်လာဘူးကတက်တက်ကိုတော်ညာရဲတဲ့ကောင်ရှောင်းလာပြန်လာတော့ပါတော့လေတက်တက်ကိုကအင်္ဂါတော့မှလည်းချားစီတယ်မိမကိုမြောက်မလို့သဘောထားလို့တော့မိတ်ဆွေကျွန်တော်တော့ခင်ဗျာကျွန်တော်ပြောရတယ်စာရာကိုအာဗြဟံကမင်းသမီးကိုတတ်မှတ်လက်ခံပေးနိုင်တယ်နောက်ပိုင်းမှာကျမ်းစာရေးပတ်တယ်မှာပဲပြောတယ်သူရောက်တော့လောအခင်ကြီးလို့ပဲခေါ်တာအမှ L အကြီးလို့ L လေးပေါ့ L ကြီးကတော့ဘုရားနဲ့ပတ်သက်တဲ့နာမသူရောက်တော့အခင်လို့ပဲသဘောထားတယ်ပြောချင်တာပါလေအာဗြဟံပါပြောဒီတော့စာရွဲပါပြောအာဗြဟံထားပါပါတယ်ဒါပေမဲ့နောက်ပိုင်းမှာတော့အာဗြဟံပါပြောစာတော့ဘာလို့လဲကျွန်တော်တို့ဒီစကားမှာငါတို့အိမ်တော်ကြီးကစာရဲပါပြောအာဗြဟံနားထောင်ရတဲ့အိမ်တော်ကြီးကအာဗြဟံပါပြောစာရာနားထောင်ရတဲ့အိမ်တော်ကြီးကဒီစကားကိုဖြစ်တယ်။တချို့ကတော့ကျွန်တော်ကြည့်တာစာရဲပါပြောအာဗြဟံနားထောင်ရတယ်လား။တချို့အိမ်တော်ကြီးမှာဒါတော့စာရဲတွေလည်းစာရာဖြစ်ဖို့အခြေခံအာဗြဟံတွေလည်းဘာဖြစ်ဖို့အခြေခံလဲ။အာဗြဟံတခင်နေရာကိုနေရာမယ်ကိုဘာလို့လဲ။ပြန်သိပတ်ကြရကိုနေရာဟုတ်တော့ကဲနောက်တစ်ယောက်ရှိတာနောက်တစ်ယောက်ကတော့ EZ လို့ခေါ်ပါတယ်ကမ္ဘာ့ကျန်းမာရေးစက်ခွန်ကမ္ဘာ့ကျန်းအခန်းကြီးစက်ခွန်ကျွန်တော်ကြည့်ဖို့ဖြစ်ပါမယ်ဒါကတော့ကလေးကိုလူတစ်ယောက်ကိုနာမည်ဟောင်းကနေနာမည်အစ်စ်ပြောင်းပေးတာမဟုတ်ပဲလူတစ်ယောက်ကိုနာမည်အစ်စ်ချက်ချုပ်မဲ့ပေးတာဖြစ်ပါတယ်ကမ္ဘာ့စက်ခွန်စက်ကိုIsa ဆိုတာ lecture ဆိုတာကရေမောချင်းရေမောကန်ရေမောသူဆိုတဲ့အိမ်ပဲဖြစ်တယ်။တချို့ကလည်းအဲ့ဒါဘယ်လိုမှမဟုတ်ဘူးဆိုဖိုးပြုတ်ချို Isa တရင်ကိုကြားတဲ့လူအားလုံးမလုပ်ကြဘူး။ကြီးကြတယ်ပြုတ်ကြတယ်ဟိုလောင်ပြုတ်ဖို့ပြီးတော့မဖြစ်ဘူး။ပီတိအပြုတ်ပေါ့။ဒါကြောင့် Isa မိသားစုထဲမှာရောက်လာတဲ့အခါမှာမိသားစုမှာဘာတွေရှိခဲ့လဲ။ပြောရှင်းစရာတွေကဘာဦးစက်ခွန်အပိုင်နဲ့စက်ကိုမဖတ်ပါနဲ့နော် Isa ဆိုတဲ့နာမည်ရဲ့အဓိပ္ပာယ်ကရေမောချင်းရေမောတန်ရေမောချင်းလို့ပြောလိုက်အဲ့ဒါဘာမှသွားပြီးတော့မှပြည့်စုံတယ်ဆိုရင်ကဘာဦးကျန်အခန်းကြီး21အပိုင်နဲ့6ယေရှုတင်တယ်အဲ့ဒီမှာကဘာဦးစက်ကွန်ကဘာဦးဆက်ရှိစက်နဲ့ဖတ်ပေးပါစက်ကွန်ဆက်ရှိစက်နဲ့အမရေရာကြီးပဲသုံးတာပြရစက်ကွန်မှာလည်းအာဗြဟံရေဆက်ရှိမှာစာရာရေလက်စက်တွေမှာတော့သူအားလုံးဘာကြည့်အောင်စက်ကွန်ဒုက္ခအာဗြဟံကျောင်းဝင်ရတက်ပြရတော့သူသားကိုရတယ်နော်အသက်90ရှိသောစာရာဒီသားကိုပွားပြီးတော့ရေနဲ့စိတ်လုံးထဲမှာဒါဆိုဘာဖြစ်လဲနာမည်တွေပြောင်းပြီးတာတော့မှအာဗြဟံချက်ချင်းယုံကြည်ခြင်းနဲ့အသက်မရှင်နိုင်ဘူးဘာလို့လဲရှိတာဒါအနုမတနာဆံပါကဲတဘောက်ဆက်ရှိစနစ်စာရာနဲ့ရှိတယ်သူကြောင့်စာရာကငါ
လေကိုပြီးဟာစခင်လေးကိုသူ့ဖြစ်ရဲ့ငါကြီးကျော်မွေးချင်းရှိနေပြီတော့ဆိုလေရဲ့စိတ်ခေါ်နေ26ပြဖတ်ပေးပါဒီမှာဘာလို့လဲအပေါင်းဒီမှာကျွန်တော်သတိချနေချင်တာဘုရားသခင်ကအနန္တတကုရှင်နာမနဲ့ထင်ရှားတယ်အာဗြံကိုအာဗြံလို့ပြောင်းပေးတယ်စာရဲကိုစာရာလို့ပြောင်းပေးတယ်ဣဇက်ဆိုတဲ့နာမည်အစ်စ်လေးကိုဘုရားသခင်ကစတင်သူတို့တွေများကိုမိတ်ဆက်ပေးတယ်နောက်ပြီးဘုရားသခင်လုပ်ပြတာအခုရှိကဘာဦးဆက်ခွန်ကဘာဦးဆက်ခွန်အပိုင်နဲ့24အဲ့အရေးကြီးပါတယ်ကဘာဦးဆက်ခွန်အပိုင်နဲ့24ဖတ်ပေးပါဟုတ်ပြီဣဇက်ကိုကြားတဲ့အခါမှာအာဗြဟံတက်ဘလောက်လဲဟမ်ဘယ်တော့လဲကဘာဦး25ဖတ်ပြီးပါဒါဒီစက်ပေါ်မြာတော့ခါအားပြည့်တဲ့တရားရှိတယ်ဘယ်တော့လဲတရားခုနကစက္ကုံအပိုင်ရဲ့24ပါအရေးသားလေးတဲ့အချိန်မှာဘယ်တော့လဲ69နှစ်69နှစ်မှာအာဗြဟံအရေးသားပြီးချင်းခံရရတယ်တရားမှာသားရဒီဓမ္မတိကျမ်းရရှိမယ်ဆိုရင်အရေးသားပြီးမင်္ဂလာကဘာကိုစားပြီးလဲဆိုရင်ဖိလိပ္ပိဩဝါဒစာအခန်းကြီး3အပိုင်ရဲ့3ကိုချက်တော့ပါပြပါဖိလိပ္ပိ3အာဗြဟံဒီခန္ဓာကိုယ်မှာအရေးသားပြီးသလိုသူ့ရဲ့မယုံကြည်ခြင်းနဲ့ပတ်သက်တဲ့အရာတွေအားလုံးနဲ့သူ့အသက်တာတွေကဘာလို့လဲပြီးထုတ်ခံရအဲ့နောက်ပိုင်းမှာအာဗြဟံမယုံကြည်ခြင်းပါတာကဘာလို့လုပ်လဲမပြောတော့ဘူးအဲ့မတိုင်ကဘာလို့ဖြစ်လဲရည်တယ်လေဒါပေမဲ့ကဘာဦးစက္ကွန်24မှာအရေးသားပြီးခံပြီးနောက်မှာအာဗြဟံဟာဖယားဂတိတော်ဘာဖြစ်တယ်လဲယုံမတန်ရကျွန်တော်တို့လည်းစိတ်နှလုံးအရေးသားပြီးဖို့လိုတယ်ဘုရားလက်ပတ်တော်ကြားရတာနဲ့တန်တရားရှိရဆိုရင်စိတ်နှလုံးအေးဓာတ်ကြီးခြင်းဆိုဒီမှာကိုယ့်ရဲ့ဇာတိပဂတိကိုအာမကိုပဲနဲ့တခင်ဘုရား၌ဝါကြွားဝမ်းမြောက်ခြင်းဘုရားကိုမလုပ်တာကိုယ့်ရဲ့အရေးချင်းကိုယ့်ရဲ့အခြေအနေပေါ်မှာရပ်တည်နေဘုရားရဲ့တက်သွားနိုင်ခြင်းစကားတော်ပေါ်မှာရပ်တည်ခြင်းဟာအရေးဓာတ်ကြီးခြင်းပဲဖြစ်တယ်ခန္ဓာကိုယ်မှာပြဖို့မဟုတ်ဘူးတယ်မှာတော့ဘာလို့လဲကိုကိုအားကိုမိခိုတဲ့အနေထားကနေဘုရားကိုအားကိုမိခိုတဲ့အနေထားကိုရွှေ့ပြောင်းခြင်းဒီအရေးဓာတ်စစ်မှန်တဲ့အရေးဓာတ်အာဗြဟံကြီးစစ်မှန်တဲ့အရေးဓာတ်ပြီးချင်းကျွန်တော်ယုံကြည်တာတော့အခုလုံးတစ်ပြိုင်တည်းဖြစ်တာခန္ဓာကိုယ်မှာလည်းအရေးဓာတ်ပြီးတယ်စိတ်နှလုံးနဲ့အရေးဓာတ်အဲ့ဒါကြောင့်ကောင်းပိုင်နိုင်ခွင့်ရဒါကြောင့်ဣဇက်ကဘာကို sorry ဣရှမေလကဘာကိုပုံဆောင်လဲဆိုရင်အာဗြဟံတို့မိသားစုရဲ့ခါတီသောအတိတ်ကိုပူဇော်ပြုပါဣဇက်ကတော့အာဗြဟံတို့မိသားစုရဲ့တောက်ပသောအနာဂတ်ကိုပူဇော်ပြုပါဒီကဒီကောင်မှနေတယ်တတိတော်မှာယုံမှားစွာအသက်ရှင်ပြီးတဲ့အတွက်ကြောင့်ခါတီးတဲ့အတိတ်ကိုရှိခဲ့မယ်ဆိုရင်ဒီနောက်မှာပဲမှန်ကန်တဲ့အရေးသားပြီးမင်္ဂလာဒီတော့ကိုအာမကိုတော့ပဲနဲ့ဘုရားရဲ့နှုတ်ကပတ်တော်နဲ့နှုတ်ကပတ်တော်ရဲ့အရှင်ဖြစ်တဲ့ဘုရားသခင်ရဲ့အပေါ်မှာဆွဲလန်းခြင်းအဖြစ်ကျွန်တော်တို့တောက်ပါတဲ့ဘုရားသခင်တည်ဆောက်ပေးထားတဲ့တောက်ပါတဲ့အနာဂတ်ကိုယုံကြည်ခြင်းနဲ့ဖန်ဆင်းဖို့ကျွန်တော်ဒီတိုက်တွန်းပေးချင်ပါတယ်။တရားစကားပိုင်းကိုရှိပါစေ။ကျွန်တော်တို့အိရှင်ကမွေးနေတာကိုသုံးသပ်ပြီးဒီနေ့မှာဣဇက်ကိုဘာလို့လုပ်လဲစတင်လို့ပြောလို့ပါ။ဖိလိပ္ပိ34ဖတ်ပေးပါ။ဖိလိပ္ပိ34sorry 33
ဖိလိပ္ပိ3:13ဘာပြောလဲနောက်ကျသောအရာတို့ကိုမမှတ်ပဲနောက်ကျသောအတိတ်ကိုအတိတ်မှာမလုပ်လို့လဲမယုံကြည်ခြင်းနဲ့အသက်ရှင်ခဲ့တာတွေဖျားစကားပေါ်မှာတန်တရားရှိတဲ့အသက်တာနဲ့အသက်ရှင်ခဲ့တာတွေကိုဒီနှုတ်ကပတ်တော်ကိုကြားတဲ့အချိန်ကနေစပြီးအသက်တာကနေဖယ်ထုတ်ပြီးတော့ရှေ့လာတဲ့မနက်တန်ကောင်းသောများစွာကိုဖျားကိုယုံကြည်စိတ်ချမှုတွေကျွန်တော်မလုပ်လို့လဲအသက်ရှင်သွားလာလို့ပါဒါကမ္ဘာ့ကျမ်းခန်းကြီးဆက်ပေါ်မှာနာမည်အသစ်တွေဟာတကယ်ပဲဝမ်းမြောက်ပြောဆိုကြတော့ပါဘုရားရှင်ကိုအနန္တတကူရှင်လို့ကျွန်တော်တို့ယုံကြည်လိုက်ပြီဆိုရင်ကျွန်တော်တို့ရဲ့အဖြစ်ဟောင်းအာဗြဟံဒီကြံခဲ့ပြီးတော့အဖြစ်သစ်အာဗြဟံနဲ့ကျွန်တော်အသက်ရှင်နိုင်မှာဖြစ်တယ်အဖြစ်ဟောင်းစာရဲဒီကြံခဲ့ပြီးအဖြစ်သစ်စာရာတွေနဲ့အသက်ရှင်နိုင်မှာဖြစ်တယ်အလားတူအသက်ရှင်ရင်အသက်တာမှာဣသက်ပြီးဟူသောရေမောစရာဝမ်းမြောက်စရာဝါကြွားစရာကောင်းကြီးမင်္ဂလာတွေအသက်တာထဲမှာဖြစ်တည်နေဆိုတာသိချပြီးတော့ယုံမှချင်းကနေယုံကြည်အားကြီးခြင်းကိုအာဗြဟံနဲ့စာရဲကဲလို့ကျွန်တော်ကူးပြောင်းကြရအောင်သူတို့နှစ်ယောက်ကစာရာဘိုက်ဝမ်းတေတာပဲဖြစ်ဖြစ်အာဗြဟံခန္ဓာကိုတေတာပဲဖြစ်ဖြစ်အဲ့ဒီပုံမှာမရှိတော့ဘဲဂတိထားတဲ့ဒီမှာဂတိတော်အတိုင်းတက်နိုင်တဲ့ဘက်ပေါ်မှာစိတ်ဆွေးနွေးခြင်းအပြင်မင်္ဂလာရှိတဲ့မိသားစုဘဝတက်တာကိုပိုင်နိုင်ခဲ့ရတာဖြစ်ပါတယ်ဒါကျွန်တော်တို့လည်းယုံမှချင်းကနေယုံကြည်အားကြီးခြင်းကိုတက်လန်းကြပါဘုလိုမြတ်တော်လေးကျွန်တော်တိုက်တွန်းအားပေးချင်ပါတယ်ရောက်တဲ့ဘုရားရှင်ကောင်းချီးပေးပါစေအာမင်